ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံကြီးဘော့တွင်23ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိပဿနာမလုပ်ခင်ဒိဋ္ဌိအရင်ဖြုတ်ရမည်တရားတော်ဓမ္မတွေမှတ်ဆရာကခန္ဓာနာယုတ်တိငါးပါးလည်းရှိတယ်နာယုတ်တရားဆိုရလဲသိပြီးသားထားပါတော့အဲ့ဒီခန္ဓာနာယုတ်တိအဖြစ်အပျက်ကိုနားလည်ညာတော်လဲသတ္တရဒိဋ္ဌိဥစ္စေရဒိဋ္ဌိတခုခုညင်နေခဲ့တော့မဉ္ဇဉ်ဘုံဉ္ဇဉ်ကိုအထုတ်ညာတော်လဲဒုက္ခလအာနဲတဲ့ဝိပဿနာဖြစ်နေလို့မဉ္ဇဉ်ဘုံဉ္ဇဉ်မရနိုင်ဘူးလို့မှတ်ထားပြန်ပြောပါဦးမယ်ဒီရေးကကြီးပါတယ်လို့ဆိုတာမှတ်ထားကြပါအနငါးပါးယုံ난တရားကိုဖြစ်မှုပြမှုအနိစ္စဒုက္ခတွေအနတ္တကြောင့်ပဲနားလည်တယ်ထားပါတော့အိစ္ဆသမုပ္ပါဒီဟူသောအကြောင်းတရားအကျိုးတရားတွေကိုနားမလည်လို့သတ္တရဒိဋ္ဌိဥစ္စေရဒိဋ္ဌိတခုခုညှိနေလို့ရှိရင်ဖြင့်အာနေတဲ့ဝိပဿနာသာဖြစ်၍အာကြီးတဲ့ဝိပဿနာမဖြစ်နိုင်သောကြောင့်မင်းညာပူညာမရနိုင်မှတ်ထားရမယ်ဒီကြေဇမပါ3ခုပြောပါမယ်အာလုံးတရားဓမ္မတွေသတိထားပါငါးပါးယုံ난တရားဖြစ်ဖြစ်အနိစ္စဒုက္ခအနတ္တတွေရှုပြီးနေကြတယ်ဆိုပါတော့ပရိစ္ဆေသမုပ္ပါဆိုတဲ့ခန္ဓာ5ပါးဖြစ်ကြောင်းချုပ်ကြောင်းကိုနားမလည်တဲ့အတွက်သတ္တရဥစ္စေရညှိနေပါတယ်သူကဲတဲ့ပရိစ္ဆေသမုပ္ပါနားမလည်တဲ့အတွက်သတ္တရဥစ္စေရညှိနေရနဲ့ဣစ္ဆဒုက္ခအနတ္တတွေအထုတ်ခဲ့သောအာနေတဲ့ဝိပဿနာဖြစ်တယ်လို့မှတ်ထားပါဘာဝိပဿနာဖြစ်အာနေတဲ့ဝိပဿနာဖြစ်နေတဲ့အတွက်အာကြီးတော့အာကြီးတဲ့ဝိပဿနာမဖြစ်နိုင်သောကြောင့်မဉ္ဇဉ်ပူညာမရဘူးလို့ဆိုတဲ့ဥစ္စာသတ္တေသာရကဝဋ်ထုနေကွာလုံလောက်ပြလိမ့်မယ်ရှင်းရဣဇာသမုပ္ပါနားလည်မှသတ္တရဥစ္စေရကစင်တယ်စင်မှသာလျှင်အဖြစ်အပျက်ကိုအထုတ်လို့ရှင်းဖြင့်အာကြီးတဲ့ဝိပဿနာဖြစ်လေသောကြောင့်မဉ္ဉံဘုံဉံရနိုင်တယ်လို့မှတ်ရမယ်နော်ဒီတိုင်းကိုခန္ဓာထဲမှာပရိစ္ဆေသမုပ္ပါခန္ဓာဖြစ်စဉ်ကြီးကိုတော့ဖြင့်မသိဘဲနဲ့အထုတ်နေလို့ရှင်းမယ်အိစ္ဆဒုက္ခအနတ္တကိုအထုတ်냐တော့လဲအာနေတဲ့ဝိပဿနာသာဖြစ်တယ်လို့ဥက္ကမောင်မှတ်ရတယ်ဟုတ်ကြကြအာနေတဲ့ဝိပဿနာရှုနေလို့ရှိရင်ကုသိုလ်တော့ရပါရဲ့မဉ္ဇဉ်ပူဉ္ဇဉ်ကျေးဇူးမပြုဘူးအဘယ်ကြောင့်ဆိုတော့သတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိခံနေလို့လို့မှတ်ရမယ်ရှင်းကြပါဘာခံနေလို့သတ္တရာဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိခံပြီးဒီကာလနေရနေဖြစ်မှုပြမှုတွေကိုကြိုးစားပြီးဒီကာလနေကြညာတော့လေအာနေတဲ့ဝိပဿနာသာဖြစ်တယ်လို့မရဘူးအာကြီးတဲ့ဥပဒနာဖြစ်ပါရဲ့အဲ့ဒါဒီနေ့သေသေးချာချာထုတ်ပြီးဒီကလာပြပါမယ်ဒကာဓမ္မတို့နော်ဒီဘုရားနဲ့ဘွားဘက်တော်ဆန္ဒဆိုတဲ့တောထွက်တဲ့အခါလိုက်ပို့တာဒကာသစ်တို့ကိုမျက်ရှိတို့ကြားဘူးပါလိမ့်မယ်နော်မြင်မြင်နောက်ကလိုက်ပြီးဆွဲပြတယ်မောင်ဆန္ဒဆိုတာကြားဘူးပါလိမ့်မယ်နော်ဘုရားနဲ့လည်းဘွားဘက်တော်တနေတဲ့တနာကြီးတဲ့ဆိုလို့နန်းတော်တွေဘွားကြတယ်ဆိုရလဲသိပြီးသားပါပဲလို့ထားလိုက်ပါတယ်နော်အဲဒီပါဒီဘုရားပင်သွားရင်ဘုရားရှင်မယံဖြစ်နေပဲမှုထမ်းပြီးနေညာနေပါတယ်နေကြလောကအနတ္တတွေသူကြိုးစားကြိုးစားပင်ကြိုးစားညာတော့လေမယံနိဗ္ဗာန်ဆိုတာသူမမြင်လာဘူးဆိုတော့သူကိုယ်တိုင်ဖွင့်ပြောတဲ့အိဗေကိုရေတရားဓမ္မတွေယနေ့ရှင်းရှင်းလင်းလင်းသိရမယ်။ဒါကြောင့်ဒီအိဗေကိုခင်းပြီးတကယ်လာခြင်းသည်တရားသစ်တို့ကိုမျက်ရွှေတို့အလုတ်အစီစဉ်လွဲမှဆိုးလို့အလုတ်အစီစဉ်တဲ့အောင်လို့ဟောနေတယ်လို့တရားဓမ္မတွေမှတ်ပါ။သံပညာဆိုလို့ရှိရင်ဖြင့်ဒီပြန်နေကြရင်မြင်ဒုက္ခရင်မြင်အနတ္တမြင်ပြီးတာပဲလို့ခင်ဗျားတို့မှတ်ချင်လားမှတ်ထားကြလိမ့်မယ်နော်။မဟုတ်သေးပါဘူးတဲ့ဒိဋ္ဌိခွာပြီးမြင်မှသတ္တရဥစ္စေရဒိဋ္ဌိခွာပြီးမြင်မှသာလျှင်ဒကာဓမ္မတို့
မဉ္ဇဉ်ပညာရနိုင်တယ်နော်။ဘာခွာပြီးမှပါလဲ။သတ္တရာဥ္စေရခွာပြီးရှုမှသာလင်ဘာရနိုင်နော်။သတ္တရာဥ္စေရမခွာဘဲနဲ့ဒကာဓမ္မတွေအနိစ္စဒုက္ခအနတ္တတွေဖြစ်ပျက်တည်ရှုပြီးဒကာလာနေညာတော့လဲအားငယ်တဲ့ဝိပဿနာသာဖြစ်တယ်လို့ဉာဏ်ပညာနိဗ္ဗာန်ကိုမြင်နိုင်တဲ့သဘောတို့မရောက်ပါဘူးဆိုတာကိုလည်းယနေ့ရှင်းရှင်းလင်းလင်းမှတ်ထားရမယ်နော်အဲ့ဒါခန္ဓာဝကတန်ယုတ်ပါဠိတော်သဏ္ဍတုံမှာသဏ္ဍကိုယ်တိုင်မရလို့သေသေးချာချာဒုက္ခများမှာဒုက္ခရောက်လို့ရှင်အနန္ဒာရှိပြေးရတယ်ဆိုတဲ့ဥစ္စာလဲသတ္တေဇာရကရှင်အနန္ဒာကပြိဋ္ဌာသမုပ္ပါကိုသေသေးချာချာပြောတော့မှဒိဋ္ဌိကကြွားတော့မှသူကိစ္စပြီးပုံကိုတရားဓမ္မတွေယနေ့ရှင်းရှင်းလင်းလင်းနဲ့ပဲ။အော်တို့အလုစင်တဲ့အောင်ဆရာဘုန်းကြီးကဖြင့်ကယ်ရယူတင်ဆောင်ဖို့နေဖို့ဆိုတာသေချာမှတ်ပါ။အလုစင်တဲ့အောင်လို့ပေးနေတယ်ဆိုတာကသဘောကျ။အေးဒါကြောင့်တရားဓမ္မတွေကလျာဏမိတ်္တဆိုတဲ့သူတော်ကောင်းနဲ့ပေါင်းပါမယ်ဆိုတဲ့မရခြင်းအကြောင်းမှာသဗ္ဗိတုပသံသေးဝသတ္တပတိအင်္ဂံသရမသောနံသတ္တပတိအင်္ဂံယောနိသောမနတိကာရသတ္တပတိအင်္ဂံဓမ္မနုဓမ္မပတိသတ္တပတိအင်္ဂံတို့သရုကနိဗ္ဗာန်ငုတ်ထုံများမှာသတ္တပတိမရခြင်းအကြောင်းမှာသူတော်ကောင်းနဲ့ပေါင်းပြီးကြလားလမ်းပြကောင်းလမ်းပြကောင်းပြနိုင်မှလမ်းကောင်းပေါ်ရောက်ပြီးကြလားနိဗ္ဗာန်ရောက်နိုင်တယ်ဆိုတာကိုလည်းဒကာသစ်တို့ဦးမြွှေရွှေတို့မရတယ်ဗျာ။ဒါင်တာဖြင့်ဖြစ်ပြအနိစ္စဒုက္ခအနတ္တရှုမှုနဲ့သက္ကရာဥ္စေရဆိုတဲ့ဒိဋ္ဌိနှစ်ခုခွာမှုဘုရုရှိထားရမယ်။သက္ကရာဥ္စေရခွာမှုဒိဋ္ဌိခွာမှုကိုခွန်ကြီးတို့တရားဓမ္မတွေရှေ့ထားရမယ်ဆိုတာမှတ်လိုက်ပါတော့။ဟောကြောင့်လေခြေနပ်ပါဠိတော်ရှိလို့ရဲ့တင်းတင်းတခါတည်းဥက္ကမောင်ပြောရခြင်းဖြစ်တယ်ဆိုတာလည်းမှတ်ထားရတာပေါ့နော်။ခိုင်းဒါဖြင့်တရားဓမ္မတို့ကိုကအလိုရှိတဲ့အလုပ်ကိုအယောက်ကြီးရောက်ချင်လို့အမြန်ဆုံးနည်းနဲ့ရောက်ချင်လို့ဥပဒနာအလုပ်ကြီးကလုံညာတော်လဲအလုပ်စကန်းရှင်းတော့လွဲနေလို့ရှိရင်လည်းအားလုံးတစ်ပွဲလုံးပဲတရားဓမ္မတို့ကုသိုလ်ရပြီးဒီကလာလိုရာခီးအပြည့်တိုင်မရောက်ဖဲနေမှာစိုးရင်ရနော်မစိုးရင်ရဘူးအဲ့ဒါကြောင့်ဒီနေ့နေရာရနုရာရနေပေးခဲ့ပါတယ်ယနေ့ရှင်သန္ဓအတွက်သေသေးချာချာသူမရခြင်းအကြောင်းသူကိုယ်တိုင်တာဝန်ခံလို့လုံလောက်တဲ့လုံလောက်အောင်လို့ဥက္ကမောင်ဒီဝတ္ထုထုတ်လာပြန်တယ်အဲဒါဖြင့်ဒကာဓမ္မတို့ဝတ္ထုပဲစကြပါစို့တဲ့ဒကာဓမ္မတွေနားလည်မှုရှိအောင်ဒုစရပိဒကလာလဲမှတ်ကြပါနော်ကျိုးစားပြီးမှတ်ပြီးကြလားကျိုးစားပြီးကြလားဒီလုတ်ရှင်စင်ကြပါဆိုတော့ဥစ္စာသေးသေးချာချာမှတ်ပါကဲဒကာဓမ္မတို့သူမပြောခင်ဒိဋ္ဌိကိုကျွတ်တော့အရင်ခွာချက်စီသဏ္ဍဝတ္ထုမပြောမေဥက္ကမောင်ပါအရင်ခွာရမယ်ဒိဋ္ဌိအရင်ခွာရစို့သတ္တရာယဥစ္စေရာယယနေ့ခွာပေးမယ်နော်သင်္ဆန္ဒမှာသတ္တရာဒိဋ္ဌိရှိနေတဲ့တွေ့ဘယ်ဘုရားပြစ္ဆာကစပြီးဥထမောင်အထုတ်လိုက်တော့ဘုရားပြိဋ္ဌိဘံစံတော်မရဘူးဘယ်လောက်ကြာတော့ဗျာပြတူတူပြတော့45နှစ်လောက်ကြာတယ်လို့ဆိုရင်တောင်မလွဲပါဘူးသဘောကျလားဒါဖြင့်ဒါဘာလွဲနေတာတုံးလို့မေးတဲ့အခါကျမှဒကာဓမ္မတွေတပွဲလုံးကပဲဖြေထွက်ဖို့ပါပဲဒိဋ္ဌိရှိရတဲ့ဝိပဿနာရှုနေလို့ရှင်းကြဘယ်လိုကြောင့်ပါဒိဋ္ဌိရှိရတဲ့ဥပဒနာရှုပြီးကြလာနေတော့ဖြစ်ဖြစ်သေးတော့မြင်ပါရဲ့ဒိဋ္ဌိအပင်ကခံပြီးကြလာနေတဲ့အတွက်လူရခီးပြီးတိုင်ရောက်ကြလားစီစံသဘောကြီးကြာလိုက်တာကြာဟမရာကြီးဖြစ်နေတယ်ဆိုတော့ပေါ်ကြကြာတော့ကြာတယ်ဟန်ရသွားရှာရလားဟမရာပဲဖြစ်ပြီးကြလာသွားတာကဒကာဓမ္မတို့ရှင်းနောက်လွဲနေလို့လို့မဆိုသင့်ဘူးလားဒိဋ္ဌိယံခွာပြီးကာလမဝိပဿနာအားထုတ်ရမယ်လို့မှတ်လိုက်တာပေါ့ဘယ်လိုမှတ်ကြမလဲဒိဋ္ဌိယံခွာပြီးမှဝိပဿနာကျိုးစားကြပါဆိုတာဖြင့်လေးစားစွာနဲ့ဗေဒီကနေပြီးဒကာဓမ္မတွေမေတ္တာရှေ့ထားပြီးတိုက်တွန်းခြင်းကိစ္စပြောပါတယ်ဆိုတဲ့ဥစ္စာသတိထားပါနော်ဒ
ဒိဋ္ဌိခွာခြင်းတော့လေအလိုလိုကွာသွားမှာမဟုတ်တော့ကြခန္ဓာပရိစ္ဆေသဘောကနားလည်မှုရှိရမယ်ဘုရားမောင်ဘာနားလဲဓမ္မတွေဘာနားလဲခန္ဓာပရိစ္ဆေသဘောကသူတော်ခန္ဓာလားမိမိခန္ဓာလားတခါယူဦးအဲမိမိခန္ဓာယူတဲ့မိမိခန္ဓာဤဖြစ်ခြင်းကိုသိမှသာရင်ဂိုင်းတာဖြင့်ဣဿသမုပ္ပါကို၃မျိုးဆက်ပြီးဒီကလာတရားဓမ္မတွေရှင်းပိုင်းကနေပြီးသံဃာမဟောပြီတို့ကွာပြီးမှတို့အထုံမယ်ဆိုတဲ့စိတ်ကလေးမွေးထားတော့ကွာနည်းနေသည်ကိုပဲရှင်းပိုင်းကပြပါတော့မယ်ဆိုတာဥက္ကမောင်ရေသေချာမှတ်ပါနော်ပါပါဗျာအလုံးတရားဓမ္မတွေရေးကြည့်ကြည့်လို့ပြောနေတယ်ဆိုတာကိုရေးမိကြလားရေးမကြည့်လို့ရှင်ဘုန်းကြီးများဒီဘုရားသခင်ကိုရမကြီးလို့ပဲပြုံးတောင်မပြုံးပါဘူးရည်ကြီးတဲ့အချက်ကိုဘုရားသခင်ကိုရမြတ်ကြီးဖွင့်ဟဟောလာပါတယ်ဆိုတဲ့ကိုကသံဃာနာရင်ကျမ်းနဲ့ပါလာပါတယ်ဆိုတဲ့ကိုကဩရည်ကြီးလို့ပါလားဆိုတာမှတ်ရမယ်နော်အဲ့ဒါကဓမ္မတွေကဆွဲချက်တင်ခြင်းတင်လိုက်ပါတယ်ဘုန်းကြီးစီတရားနာရရည်မကြီးတဲ့နေ့တခုမှမပါဘူးလို့ပြောခြင်းပြောလိုက်မယ်ဥယျမောင်းမပြောပဲဘူးလားပြောတော့ပြောရလိမ့်မယ်ကို့မှာလည်းအရင်မကြီးစရာအလောက်ကတခုမှမရှိသေးတော့ပြောမှာပဲကိုယ်ကလည်းဘာမှမသိတာရေးကြည့်တဲ့အလောက်ကလည်းသိထားတာကရှိရလားမရှိတော့အလုံးစုံမသိသေးတော့သိကြာဟူ၍ရေးကြည့်တဲ့အလောက်ကြီးမှတ်ပေတော့သိကြာဟူ၍ကိုရေးကြည့်တဲ့အလောက်ကြီးမှတ်ထားလိုက်တဲ့အခါကျတော့အတိဆုံးမှလည်းနိဗ္ဗာန်ရောက်မှာဖြစ်နေတော့အားလုံးကဓမ္မတို့အတိတရားရေးထားကြပါဆိုတာကိုလည်းတိုက်တွန်းရပြန်တယ်အတိတရားရေးထားပါဆိုတော့တိုက်တွန်းရနော်ဘုရားကကြံဟောထားတာကြည့်ပါလားညာတပရိညာဉ်သိမှုမရှိဘဲနဲ့သီရဏပရိညာဉ်ပွားဖို့ကိုရနိုင်ပါမလားသီရဏပရိညာဉ်ဆိုတဲ့ပွားမှုဝိပဿနာရှုမှုမှမရှိဘဲနဲ့ဘာဟာနာပရိညာဉ်ဆိုတဲ့ကိလေသာပယ်တဲ့အလုံးမျိုးကိုထားမြောက်နိုင်ပါမလားအေးဒါတွေသိတော့ဘုန်းကြီးပြောတာလားပရိညာ၃ပါးနဲ့ဝေဘံပြီဘုရားဟောတာလားဆိုတာပေါ်လာရှင်းဥစွာသိမှုပရိညာဉ်လောက်ရမယ်ပြီးတော့မှပါလို့ရပွားမှုလောက်ပါပြီးတော့မှဘာလောက်ပါပယ်မှုလောက်ရမယ်ဆိုတော့ဥက္ကမောင်သူ့အစဉ်ကလည်းဒီတိုင်းပါလားညာတာပရိညာဉ်တိရဏပရိညာဉ်ဘာနာပရိညာဉ်ရဲ့လို့၃မျိုးရှိပြီးဒီကာလနေတော့ဒကာဓမ္မတွေတရားချီးနေတာလားခမည်းတော်အလုတ်တက်အောင်လို့စင်ပေးနေတာလားကဲခတ်စမ်းဟာဘုန်းကြီးတရားချီးတော့ရှိသေးတယ်မဟုတ်သေးဘူးလို့အောင်းမေ့မနေနဲ့တရားချီးတော့ရှိသေးတယ်မဟုတ်သေးဘူးလို့အောင်းမေ့နေလွဲကြပါလိမ့်မယ်ကိုညာတဲ့အစဉ်တဲ့ပေးနေတယ်ဆိုတာတော့သိပြီလားသိပါပါရှင်းဥစွာသိမှုပြီးတော့မှကျင့်မှုပယ်မှုဘယ်နှခုပါလဲသိပါပါတဏ္ဍဘကဘာပါလဲသိပါပါနိဏ္ဍဘကသိပါပါသုံးဏ္ဍဘကဒါဘုရားဟောတဲ့အစီအစဉ်ဖြစ်နေတော့ဩနိဗ္ဗာန်ရောက်ခြင်းဒီအစဉ်ကြော်လို့ရကြပါမလားမရနိုင်ဘူးဆိုတာလည်းသိကြပါလားအဲဒါကြောင့်အစီအစဉ်တိုင်းဟောပြီးဒီကရလာတဲ့အတွက်ဘုန်းကြီးတို့ဓမ္မတွေဒီဩကြားခန်းလို့လို့မဖြစ်ပါလားအိမ်နဲ့ဘုရားရှိခိုးပြီးပရိသတ်ပြီးဒီကရနေတော့ကုသိုလ်မဖြစ်ဘူးလားဖြစ်ပါတယ်ဓမ္မတော်လှုပ်စင်ကလွဲကြံလွဲနေလိမ့်မယ်မဆိုနိုင်ဘူးလားအဲ့ဒီဆိုနိုင်ကြရတဲ့အကြောင်းတွေကရှိနေသောကြောင့်ဩတဏ္ဍဘက်ကပါတဲ့နိဏ္ဍဘက်ကအဲကျင့်မှုပွားမှုကသုံးဏ္ဍဘက်ကအဲဒီစဉ်တိုင်းကွာရမှာမဟုတ်လားသိမှုမရှိတဲ့ပုဂ္ဂိုလ်ကျင့်မှုလွဲလိုက်မနော်ကျင့်မှုလွဲလို့ရှိရင်ပယ်မှုကိစ္စတွေကိလေသာပယ်မှုကိစ္စတွေဥက္ကမောင်လွေရာကိစ္စပြီးပါမပြီးနိုင်ဘဲနဲ့ကိလေသာမပယ်နိုင်ဘဲနဲ့ဒိဋ္ဌိကိလေသာဝိသေကိစ္စကိလေသာတွေမပယ်နိုင်ဘဲနဲ့လေဘ ᱹ ရူသောတာပန်ဖြစ်လိမ့်မလဲလို့မေးရင်မင်းဖြစ်ကြဘ ᱹ ရူမှမဖြစ်နိုင်ဘူးဆိုတာသေချာကြီးသေချာဗလားအဲဒါတွေကိုပြောရတဲ့အတွက်ဘုန်းကြီးများကဒကာဓမ္မတွေကလည်းဒီတိုင်းပဲလောက်ပါတော့မယ်ဆိုတဲ့အသည့်လေးကိုညံထဲမှာထားတဲ့အတွက်ဝေါမြောက်ရတယ်ဆိုတာကိုလည်းမှတ်ထားတာပေါ့။ဒါင်ဒါဖြင့်သတ္တရာဥစေရဒိဋ္ဌိခွာကြစို့ခွာနည်းကိုသိအောင်လုပ်ကြစို့သတ္တရာဥစေရခွာတော့မနော်ဒကာဓမ္မတို့သတ္တရာဥစေရခွာတော့မယ်ဆိုတော့တပည့်တော်တို့ကဘာဖြစ်နေလို့တုံးလို့ဘုရားရှိခိုးမေးကြတော့အကြောင်းပေါ်အောင်လားတပည့်တော်ရှိနေလို့ဒါမှတ်လိုက်ပြီလေဘ
ဟောကြလားသာသနာ့တော်လည်းဥစေရကိုဆရာဘုန်းကြီးကပရိစ္ဆေသမုပ္ပါပြပြီးခွာတော့မယ်လို့ရှင်းပိုင်းပြပါတော့မယ်လို့ပြောတာနော်ဘယ်နဲ့ကြောင့်ဒီအိဘယ်ကြီးဆရာဘုန်းကြီးကစပါလိမ့်မလဲလို့မေးရင်တပွဲလုံးပဲနဲ့ဖြေကြရှိနေဟုတ်ကဲ့မှာပါတယ်ရှိနေလို့လေရှိတယ်မရှိတယ်ခင်ဗျားတို့စဉ်းစားကြည့်ရှိတယ်မရှိတယ်ခင်ဗျားတို့ပါခင်ဗျားတို့သေးချာဝေဖန်ကြည့်သောတရာရိတိရှိတဲ့ပုဂ္ဂိုလ်များဟာဘုရားဒီဘွားရှိတယ်ဆိုတော့လည်းယုံကြည်တယ်။ကံကံအကျိုးလည်းယုံကြည်ပါတယ်။သောတရာရိတိရှိတဲ့ပုဂ္ဂိုလ်များကံကံအကျိုးကိုငါတို့ငါရမှာပဲဆိုတော့မယုံကြည်ဘူးလား။ကုသိုလ်ဒါနတွေလည်းသိပြုပါတယ်တဲ့မဇ္ဈိမပါဏာသပါဠိမဇ္ဈိမပါဏာသတက္ကရာဆရာကကုသိုလ်လည်းပြုပါတယ်ကံကံအကျိုးလည်းယုံကြည်ပါတယ်တဲ့။ကံကံအကျိုးလည်းယုံကြည်ပါတယ်တဲ့။သို့သောယုံကြည်ပြီးဒီကာလနေ냐တော့လေတဲ့အခုနိဗ္ဗာန်ကိုသွားတော့မယ်ဆိုလို့ရှိရင် तू မကြိုက်ဘူးအခုနိဗ္ဗာန်ပို့မဲ့ဆရာကောင်းသမောင်းနဲ့တွေ့တဲ့အခါ तू မကြိုက်ဘူးလေဒကာရမတို့တတ္တရရှိတဲ့ပုဂ္ဂိုလ်ကအခုနိဗ္ဗာန်ရောက်မယ်ဆိုရင်မကြိုက်ဘူးလေဒါဗာဒိဋ္ဌိကခံနေလို့အိုးငါလောက်ထားတာလေဒကာဖြစ်ကုန်ရောမယ်ငါနတ်ပြည်သွားခံစားလိုက်ဦးမယ်ဘောဇမပြည်သွားခံစားလိုက်ဦးမယ်ဆိုတော့ तू နိဗ္ဗာန်မသွားခြင်းဘဝထဲမှာပုံအောင်နေတယ်ဒါဘုရုပတ္တိရှင်ကြက်ကြက်စဉ်းစားပါဒကာရမတို့ခမရတို့ရှိတယ်မရှိတယ်ဒီကနေ့ကဲခတ်တာတပည့်တော်မှာသတ္တရာဒိဋ္ဌိရှိနေသလားဥစ္စေရာဒိဋ္ဌိရှိနေသလားလို့မေးတဲ့အခါကျတော့ရှင်ကိုယ့်ဟာကိုယ်ဝန်းထဲမှာဝေဖန်ကြတာနော်ဘုရားဒီဘဝရှိတယ်ဆိုတော့သူယုံကြည်တယ်ကုသိုလ်ကောင်းမှုတွေလည်းအများကြီးပြုပါတယ်အကုသိုလ်ဆိုတော့လည်းသိကြောက်ပါတယ်အကုသိုလ်တော့မလုပ်ချင်ဘူးနော်ကုသိုလ်တော့သိပြီတာပဲဘုရားနဲ့တွေ့တယ်ဘုရားကြီးတပည့်သားနဲ့ဗနိဗ္ဗာန်ကယ်တင်မဲ့ပုဂ္ဂိုလ်နဲ့တွေ့တဲ့အခါကျလို့ရှိရင်ဖြင့်တဲ့ဘုံစဉ်ဆံကလေးကြိုက်တယ်ဒီလိုလာရတယ်ဘယ်လိုလာရပါလဲဒါပြန်သူဘုံထဲကိုပုံအောင်နိဗ္ဗာန်ရှင်မသွားခြင်းဘူးဘယ်ပုံအောင်ပါလဲဘုံထဲပုံအောင်တော့သူဗာဒိဋ္ဌိရှိတယ်ဆိုကြကဲခင်ဗျားတို့ကိုယ်ကိုခင်ဗျားတို့အကဲခတ်ကြည့်တာပေါ့တို့ဟာဒိဋ္ဌိရှိသလားမရှိဘူးလားဆိုတာကိုယ့်ကိုယ်ကိုကဲခတ်ကြည့်တော့ဟိုးနိဗ္ဗာန်မြတ်မိဆက်ကြမယ်အဲပင်ငယ်လေးလွတ်ပြီနာသူတွေကျင်းချင်းခံစားရလို့ရှိရင်တော်သေးရောဘောဆိုတဲ့အဓိပ္ပာယ်မျိုးလေးဟာတဏှာလေးကလှမ်းကြိုက်မကြိုက်ဘူးလားအဲ့တော့ဘုံဘွားတဲ့သူပုံအောင်ညင်သေးသလားနိဗ္ဗာန်ပဲသွားကြံသလားမေးရင်မနေ့ဖြစ်အဲ့ဒါကကိုယ့်ကိုယ်ကိုသာကဲခတ်တော့သတ္တရာဒိဋ္ဌိရှိလို့ရမလားဘာဖြစ်လို့ပါဒါဖြင့်ဒီတဲ့ဒကာရမတွေကိုယ့်ကိုယ်ကိုအကဲခတ်မိကြဗလားဘယ်လိုများခတ်မိကြသတ္တရာတွေရှိနေတယ်ဘုကမခင်ဗျာဘာရှိရခင်ဗျာလည်းဘုံစင်ကံကြိုက်ပဲဒါဘုံစင်ကံကြိုက်ဟူသေးဘယ်တည်းဆိုကြပါအခုอยู่အကဲခொနည်းနဲ့အာထုတ်ပြီခொနည်းနဲ့อยู่မလားလို့မေးလိုက်တဲ့အခါကျလို့ရှင်အိုးဖြည်းဖြည်းပဲသားနဲ့ဒီသမီးနဲ့ဒီမီးနဲ့မှာပဲသွားတော့မယ်ဆိုတဲ့ပုဂ္ဂိုလ်များဗာတင်ညပါကြလားခင်ဗျားတို့သူတို့သူလေးပါလေတောင်းတဲ့ခါကြတာပါတယ်အဲ့ဒါဘုရားတောင်းခိုင်းတာတုံးဆိုတာကရိပ်မိဘုရားတောင်းခိုင်းသတ္တရာဒိဋ္ဌိဆိုတာတဏှာပါပဲနော်အဲသတ္တရာဒိဋ္ဌိကတောင်းခိုင်းတဲ့ခါကြလို့ရှင်အခုဘုရားပွင့်တောင်းမလိုက်သေးဘူးသူအာထုတ်ပြီးခொနည်းအတွင်းရမယ်ဆိုတာတောင်းမှဥက္ကမောင်ရေနည်းနည်းတော့ဆိုင်းညင်သေးတယ်။ဘာရှိနေတော့။ဒါသူပဲတဲ့ပုံအောင်ပုံအောင်နေပါလေ။ဘုံဘွားတဲ့ပုံအောင်သောကြောင့်ဘုံဘွားပုံအောင်ညင်တဲ့သဘောတည်းဘာရိဖြစ်တယ်။တခါတည်းကျတော့ဥက္ကမောင်ကြီးတို့ကလာတဲ့ခိုင်ကွာ။ဝေးတနေ့သေးတနေ့သေးတာပဲကောင်းပါတယ်။ဒီအေးတာပဲကွာ။အစရှိနေစိတ်ပြက်လက်ပြက်နေကောင်မပြောတော့ဘူး။အဲ့ဒါကြတာလေဘုဘဝဒီဘဝသူမမျှော်တော့ဘူးသေးအေးတာပဲဆိုတော့ဒကာရမတွေတကအုတ်ဆေရာဒိဋ္ဌိကထွက်လာတဲ့အပံပြဘယ်သူကထွက်လာအဲသူကြတာလေဒကာရမတွေဘုဘဝဒီဘဝရှိတယ်ဆိုတော့လည်းသိပါရဲ့တဲ့ကံကံရုပ်ရဲ့လည်းယုံကြည်ပါရဲ့ကုသိုလ်တော့မပြုဘူးတဲ့အကုသိုလ်ပြုတဲ့အခါရဲ့တင်းတင်းပြုလို့ရှိတယ်ဘုရားနဲ့တွေ့တဲ့အခါကြလို့ရှိရင်သူ့ယူကိုလင်းလင်းမြန်းမြန်းတော့စွန့်တတ်တယ်တဲ့သတ္တရာလောက်မခက်ဘူးတဲ့ရင်းမိလားဒါပြန်သတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်နဲ့ဥစ္စေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဘယ်သူကကျွတ်လွယ်သလဲ
ဩစေရရည်ရှိတဲ့ပုဂ္ဂိုလ်ကသူအယံဩစေရဖြစ်နေတာလို့မှတ်လိုက်စမ်းပါနော်အဲ့ဒါကြောင့်ဒကာဓမ္မတို့သဏ္ဍာန်၌ဒီနှစ်ခုတစ်ခုရှိလိမ့်မယ်နော်အဲ့တော့ဒီနှစ်ခုကိုဘုန်းကြီးကရှေ့ဖြစ်စဉ်နဲ့ပယ်မပေးခဲ့တော့ဒကာဓမ္မတွေဒီဒိဋ္ဌိဟာရှုလာနေတဲ့ခန်းနဲ့ဒီမှာဝန်းနေကမခံမေဘူးလားဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဘာရင်ရှင်းပြရမှာပါလိမ့်မလဲဆိုတာပေါ်ကြဘာရင်ရှင်းဒါဖြင့်သဏ္ဍမောနိုင်ပေဘူးဒါရှင်းအောင်မယ်ရိပ်မိဗလားဒါရှင်းမှသာလင်ခင်ဗျားတို့ရှေ့ကိုဆက်ပြီးအလုပ်စကားဟောမှာပေါ့ဗျအဲ့ဒါဒါရှင်းအောင်သတ္တရာဒိဋ္ဌိညံထဲမှာနှခုစလုံးပယ်ထုတ်ပေးမယ်ဆိုတော့အမှန်ဝန်တာကြာကောင်းတယ်သတ္တရာဒိဋ္ဌိညာဥစေရာဒိဋ္ဌိကိုခင်ဗျားတို့ဝန်ထဲမှာတစ်ခုခုရှိတယ်နော်အဲတစ်ခုခုရှိနေလို့ရှိရင်လည်းဘယ်တော့မှနိဗ္ဗာန်မရဘူးခင်ဗျားရှိပါတယ်အသရာဒိဋ္ဌိအုတ်စေရာဒိဋ္ဌိတစ်ခုခုရှိနေခဲ့တော်ဒကာဓမ္မတို့ဘယ်လိုဆုံးဖြတ်ချက်ချလဲဒိဋ္ဌိဆိုတာမေတ္တာဖို့တာလို့တရားတော်ဘယ်လိုမှတ်လိုက်ချမ်းပါဒိဋ္ဌိဆိုတာဘာလဲမေတ္တာဖို့တာပါပဲလို့ဘယ်တော့မှမရနိုင်ဘူးဒါကြောင့်ဒကာဓမ္မတို့သရာဒိဋ္ဌိရှိတယ်မညာဖွညာမရနိုင်ဘူးအုတ်စေရာဒိဋ္ဌိရှိနေရောအဲအဖြစ်ငဃာဓမ္မတို့ဒီဒိဋ္ဌိနှစ်ခုကဘယ်မှာကနေလို့ကနေပါလိမ့်မလဲဆိုတာမှမသိလို့ရှိရင်ဖြင့်ငဃာဓမ္မတွေဒီကိုချိတ်ထားတဲ့ပရိလေးကဘယ်နေရာမှာချိတ်ထားမိတယ်ဓမ္မမသိလို့ရှိရင်ဒီပရိယူလို့သော်လည်းကောင်းကျိုးလဲခြင်းလို့သော်လည်းကောင်းသိခြင်းလို့သော်လည်းကောင်းဒကာစစ်ဖြစ်ပါမယ်ရှိတဲ့နေရာမခွာတတ်လို့ပေါ့ဗျရှင်းမလားရှိတဲ့နေရာမခွာတတ်လို့ရှိရင်ကိုကျိုးဖြင့်နေပေါ့လို့အောက်မရမယ်တိုင်းဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ရှိတဲ့နေရာရင်ခွာပေးလို့ရှိမယ်ဒိဋ္ဌိပြုတ်ပထမအသိနဲ့ပြုတ်ရင်သုလာသောတာပန်ဖြစ်ပါတယ်နော်အဲဒါကြောင့်ဘယ်ယူဆိုင်ပြီးဖတ်လိုက်စမ်းပါဒကာဓမ္မတို့ဘုရားခင်ကိုရမေကြီးကအနမတေကိုယံဘိက္ခေသံဃာရောဘုဗ္ဗကောတိနပညာတိအဝိဇ္ဇာနိဝရဏံသတ္တနံတဏသံယောဇနံတန္တဝတံတန္တသံဃရတံလို့ဒေဒီချာချာဒီတော်တွေမှာဟောပြီးဒီကာလထားတဲ့အတွက်ဒကာဓမ္မတွေဘယ်ဘဝကစလာတယ်ဆိုတာများအပြင်ဘုရားမဟောနိုင်ဘူးတဲ့နော်ဘယ်နှခါသေးခဲ့ပြီလို့ဘောဘယ်နှခါသူများဝိဇ္ဇာတဲ့မှာဝိညာဉ်ပြောက်ခဲ့ရတယ်လို့ဘောဘယ်မှာကြောင့်မဟောနိုင်တာလဲဆိုတော့ဘုရားဖြစ်တဲ့နေ့ကဥမာဥက္ကမအောင်ကြောင့်စဟောဘုရားပရိနိဗ္ဗာန်ဆောင်ဒုက္ခသွတ်နဲ့ဟောညာတော်လဲကုန်နိုင်ကြအကြောင်းမရှိဘူးမြတ်ဗဇ္ဇတဲ့သေခဲ့ရတဲ့ဘုရားဘာလို့များတယ်ဆိုတာသဘောကျအဲ့ဒီအသေးကြီးတွေဒကာဓမ္မတွေဒီဒိဋ္ဌိမပြုတ်သေးရင်နောက်ဒီသေးမျိုးအစာပေါင်းအရေအတွက်မရှိအောင်လာမယ်မလာပါဘူးလားမညာဘုံညာမမရတော့ဒကာဓမ္မတွေဒီသေးပေါင်းဘယ်လောက်လာမလဲခင်ဗျားတို့လူတယောက်အယိုးကိုခွန်ကြီးပြောပြပါမယ်တဲ့ဘုရားတို့သုတ္တစုကြာမှာဆိုလို့ရှိရင်ဖြင့်73မိုင်လောက်တက်ပါလိမ့်မယ်ဒကာဓမ္မလူတယောက်အယိုးတွေကိုပုံပုံပုံပြီးမဆွေးမမြေပဲနဲ့ပုံလို့ရှိရင်ဘယ်လောက်လောက်တက်မလဲ73မိုင်ဆိုတော့ဒကာဓမ္မတို့မန်းလေးတောင်တော့ကပြီဘူးကပါမလားကပါပါအဲ့ဒါဒီကားလို့ဆိုလို့ရှိရင်ပြန်အယိုးဖြစ်တဲ့အယိုးတွေအယိုးဖြစ်တဲ့သရဝါဖြစ်တုံးစုထားရင်ဒါလောက်ရှိမယ်ဒီလိုပဲကြီးတော့မြောက်လို့ဖြစ်တာငါမထည့်သေးဘူးအဲ့ဒါတွေအရေးပြောသွားလို့ထည့်လို့ရပါမရပါဘူးလူတယောက်ဤအယိုးဆိုတာကရိပ်မိလားအဲ့ဒါခင်ဗျားတို့အယိုးတောင်နေများပုံညင်သေးတယ်ဟုတ်ကလားစဉ်းစားကြပါဦးဘုဘဝဒီဘအောင်းရင်တော့အယိုးပုံမှာပဲဘုဘဝဒီဘအောင်းညင်ကြရင်ဘယ်နဲ့တော့ဒါဖြင့်ခင်ဗျားတို့ဘုဘဝဒီဘကြိုက်နေတဲ့ပုဂ္ဂိုလ်များအယိုးကြီးဘဝရေးကိုဆူတောင်းနေကြတယ်နဲ့တူဝိတ်တယ်ဘုဘဝဒီဘဆူတောင်းနေတဲ့ဓမ္မများပါပါလိမ့်မသေးပဲနဲ့လေဟိုဘဝဒီဘဝကူးမှာဟုတ်ကြရဲ့လေအဲ့ဒါသေးသေးတော့အယိုးတွေကထမနေပေဘူးလားအေးဒါကြောင့်ဒကာဓမ္မတို့အယိုးကြည့်ဘဝရဲ့လေကိုဟာကိုပဲကိုကမမြင်냐ဆိုတော့ဖခင်ကမြင်ဆရာဘုန်းကြီးတို့ကဖခင်ပြောထားလို့မြင်တော့အယိုးကြည့်ဘဝရဲ့သိမ့်ရပါတော့ဘယ်လိုမြစ်တာရပါလဲအယိုးကြည့်ဘဝရဲ့သိမ့်ရပါတော့အယိုးကြည့်ဘဝလေဆိုတော့ကအသားကိုတော့ကြီးလင်းတာတွေကစားတော့ကြားတွေပါတွေကစားတော့ပါပြီနော်ယောကြံရတဲ့ဘုရားကိုဟောပါတယ်ဆိုတော့ဒကာဓမ္မတို့သူများသက်လို့သေးလို့ယောကြံခဲ့ရတယ်ဆိုတာလည်းကောင်းနိုင်သေးရဲ့လားရှင်းညဒါဖြင့်ဘုံဘုရားဆူတောင်းတဲ့ပုဂ္ဂိုလ်များဘာကြီးဘုရားပါလို့ဤလို့အိဗယ်ရောက်
ပဇာတိမထဲကြပါနဲ့မထဲကြပါနဲ့ဆိုတာသတိပေးလိုက်ပါလေမသိလို့ရှေးကထဲခဲ့တယ်အခုပြန်လိုက်ရပါတယ်ဘိုးဘွားတခါလေဥပဒနာလုပ်လဲလုပ်ပါလေရှက်ချင်းမရပါရဲ့ဆိုတာသာပြောင်းပြပါတော့ယောဂီဘွားရဲ့ဇတ်သိမ့်ပါတော့ယောဂီဘွားရဲ့ကြိုက်တဲ့ပုဂ္ဂိုလ်ကသတ္တရာဒိဋ္ဌိလို့မှန်လားယောဂီဘွားရဲ့ကြိုက်တဲ့ပုဂ္ဂိုလ်မဆိုးဝါဘူးလားအဲ့ဒါခင်ဗျားတို့ကိုယ်အကြောင်းကိုမသိတော့ဘုရားရှင်မှာဖြစ်စေတန်ဃာတော်ရေရှိမှာဖြစ်စေခင်ဗျားတို့ကနိဗ္ဗာန်မြတ်မိစကြမှာဖြင့်ဒီသာဒီသမီးဒီမီးဒီမင်းနဲ့ငှက်ပြတော်လဲတကိုင်းတဲ့ရှင်ပြတော်လဲတကျွန်းနဲ့ရှုပ်ဣတာတွေမပြောပါနဲ့တော့အဲ့ဓာတွေကိုထဲမနေနဲ့အဲ့ဓာတွေဘာတွေပါလိမ့်မလို့ဆိုတာကိုသိပလားသိပါဘူးဘာပါလိမ့်အယုကြည်ဘွားကြီးမင်းရဲ့အယုကြည်ဘွားကြီးတော့ကွာထဲတောင်းတော်တော်ရိုင်းတဲ့ပါဇာမို့ထဲတာပဲဆိုတဲ့အိဗယ်ကောသဘောပါကြဒါရင်ပြင်းချင်းစင်ချင်းလေးရှိတော့ပြင်းရစင်ကြပါစို့ဆိုတာကိုလည်းတိုက်တွန်းပါတယ်နော်ဥပမာတရားရှိနေတာလားခင်ဗျားတို့ဖြစ်စဉ်ကမဟုတ်တာပြောနေတာလားအဲ့ဒါဒီအပြင်ခိုင်းနေတယ်ဆိုတာသဘောကြဂိုင်းဒါဖြင့်အယောကြီးဘွားရဲ့ဇတ်သိင်းရင်သတ္တရာဥစေတာဖြုတ်ကြတယ်အယောကြီးဘွားရဲ့ဇတ်သိင်းရင်သတ္တရာဥစေတာမောင်းထွန်းလိုက်ဖြုတ်ကြဆိုတော့နော်သက္ကရာဥစေတာဘေကလာရာတုံးလို့မဲတဲ့အခါကျတော့မှဒကာရမတို့ပြိစ္ဆာသမုပ္ပါခန္ဓာပြိစ္ဆာသမုပ္ပါနားမလဲရာကလာတယ်သက္ကရာဒိဋ္ဌိဥစေတာဒိဋ္ဌိကဘေကလာပါလိမ့်ဒါဖြင့်ကိုယ်ခန္ဓာအကြောင်းမှကိုယ်မသိတဲ့ပုဂ္ဂိုလ်အဖြစ်သက္ကရာဥစေတာတစ်ခုခုရှိရတော့မယ်မရှိပေဘူးလားအဲ့တော့ဘုရားကလည်းသက္ကရာလန်းလည်းမလိုက်နဲ့ဥစေတာလည်းမလိုက်နဲ့အလေလန်းလိုက်လို့ငါဘုရားဖြစ်လာတယ်လို့မပြောဘူးဘုရားကဘယ်လန်းကဘုရားဖြစ်ခင်ဗျားတို့ကလည်းအလေလန်းကသွားမှာသက္ကရာလန်းနဲ့မလိုက်ပါနဲ့ဥစေတာလန်းကိုဘယ်လန်းလိုက်ကြ။ဒါဖြင့်တရားဓမ္မတို့အလေလန်းဆိုတာသက္ကရာလည်းဝန်းထဲမှာရှင်းမှာဥစေတာကိုဘယ်လန်းလိုက်ကြ။အလေလန်းလိုက်ကြရမယ်လို့ကခင်ဗျားတို့ကသက္ကရာလန်းလိုက်ပြန်တော့အယူကြီးပွားကြီးဥစေတာလန်းကိုလိုက်လိုက်ပြန်တော့လည်းနေရကြီးပွားကြီးကောင်းသေးရဲ့အဲဘယ်လမ်းမှာသာလဲကျွတ်တူလျော်ရဲလမ်းလို့ဆိုလို့ရပါမယ်အလယ်လမ်းမှာလျော်ရဲလမ်းဆိုတော့ဘုရားဘယ်လမ်းကဖြစ်သောတာပန်ဘယ်လမ်းကဖြစ်သရဂါနာဂံယန္တာဘယ်လမ်းကဖြစ်အဲအလယ်လမ်းဆိုတာကဒကာဓမ္မတို့မဲခင်7ပါးလမ်းဒကာသက္ကရာဒိဋ္ဌိဆိုတာခိုင်နေမြဲတယ်လို့ယူတဲ့လမ်းဥစ္စရာဒိဋ္ဌိကပြည့်ရင်ပြီးတာပဲလို့ယူတဲ့လမ်းဘယ်လမ်းရှိပါလဲသုံးလံဘယ်လံကအာဟုဇာမြင်ကြအဲဒါကြောင့်ဒကာဓမ္မတို့အလယ်လံကိုပြတော်မယ်ဆိုလို့ရှိရင်ဖြင့်တဲ့ပရိစ္ဆသမုပ္ပါကိုသတ္တရာဥစေရစင်တဲ့ညံလေးဝန်းတဲ့ရောက်သွားတော့မှအလယ်လံညံပေါ်လာမောင်မြအေးမကြည့်ဘူးလားကြည့်ပါပါဒကာဓမ္မတို့သတ္တရာဥစေရစင်တဲ့ဝန်းနဲ့စင်သွားတော့မှဝန်းနဲ့မှာပြန်သွားပြီသတ္တရာလည်းမရှိတော့ဘူးခရားပြိဿသမုပ္ပါပြလိုက်တာဥစ္စေတာလည်းမရှိတော့ဘူးခရားဆိုတော့မှအလယ်လန်းသိတဲ့ညံလေးဝန်းတဲ့ရောက်လာရှင်းမလားပြိဿသမုပ္ပါအဖြစ်ကိုလည်းသိဒကာဓမ္မအပြစ်ကိုလည်းသိတော့မှဖြစ်ပြနှစ်ပါးလုံးသိတဲ့အခါကျတော့မှအလယ်လန်းဖြစ်တဲ့ညံလေးဥခင်မှာဝန်းတဲ့ရောက်လာဒါဖြင့်သက္ကရာဥစေတာဆရာဘုန်းကြီးကရှင်းမပေးခဲ့လို့ရှင်ဒီဓမ္မတွေကိုချိုးနေပြီမနေပဲဘယ်လောက်တော့လုံးမှာပဲဘယ်ဟာလေးခလုတ်တိုင်အနိစ္စအနိစ္စလုံးတော့လုံးမှာပဲလုံးပဲဘူးလားလုံးဝင်လာသူသက္ကရာဥစေတာကဥပါအောင်စင်ရလားမစင်တော့သူလုံးနေတာဒီဒုဗလဥပဒနာသာဖြစ်တယ်ဘလောဥပဒနာဖြစ်ပါရဲ့လားရှင်းညခဲရဖြင့်သတ္တရာဥစေတာဖြုတ်ကြပါစို့ဆိုတာဒကာဓမ္မတို့ဖြုတ်လိုက်ရင်ဘယ်လမ်းရောက်မယ်ထင်ကြ?အလယ်လမ်းရောက်အောင်ဥက္ကမောင်းနိုင်ဝတ်သာသာပြောရတယ်။ရှာရှည်တဲ့ဘုန်းကြီးမို့လို့အောင်းမယ်မလဲခင်ဗျားတို့ဖြင်းလို့ပြောတာ။ရိပ်မိမလား?ရှာရှည်လို့လားခင်ဗျားတို့ဖြင်းလို့လား။နောက်ဘယ်တော့မှမခဲ့ရနဲ့နော်။အာဘုန်းကြီးဒကာတွေအမျိုးမျိုးပဲသိလေအောင်လို့ပြောတော့ပြောတာပဲတရားသားကိုမရောက်သေးဘူးလို့အောင်းမယ်မနေနဲ့။ဒါတရားသာပဲအလေလန်းရောက်လို့ရှိရင်ပြန်သက္ကရာဥစေတာဆင်းရင်အလေလန်းသိတဲ့ညာမရောက်ပြီဘူးလားအဲ့ဒီညာရောက်လာတဲ့ကောသိမှုကိစ္စပြီးတာပဲကြင့်ရုံမဲ့ကြံတော့တယ်ဘာမှလည်းအစတတ္တဝါအစကိုဖြင့်ဖျားရှာမှုတွေ့ပါဘူးတတ္တဝါအစကိုဖြင့်
ဘတ်တော်ဖြစ်ကြောင်းအစကြပဲအဝိဇ္ဇာနဲ့တဏှာပွားတယ်ဘတ်တော်အစသာတွေးမယ်ဆိုဘုရားပြည့်တဲ့နေ့ကစဟောပရိနိဗ္ဗာန်သာစံတယ်ဥက္ကမောင်တယောက်ကြီးအစမတွေ့နိုင်ဘူးမကုံနိုင်ဘူးဘာလို့ရှည်ခဲ့တယ်ဆိုတာသဘောကျဒါဆိုဖြစ်ကြောင်းကိုရှာလိုက်တဲ့အခါကျတော့ဘာလာတွေ့တော့ကဲဒါဖြင့်တို့ခမားတို့အစအဝိဇ္ဇာကဆိုကြပါစို့ဗျာသဘောကျအဝိဇ္ဇာပြစ်เสียပါလားသင်္ခါရလားဩအဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ကသင်္ခါရအလုပ်လုပ်မှာပဲသင်္ခါရအလုပ်ဆိုတဲ့ဥစ္စာတရားမဟုတ်ဘူးဒကာဓမ္မတို့ကုသိုလ်လည်းလုပ်ဘုံဘဝတွေလည်းထူတောင်းတယ်နိဗ္ဗာန်မပါဘူးကုသိုလ်လည်းလုပ်တယ်နော်ထူတောင်းတော့ဘုံဘဝတွေကိုဘုံဘဝတွေတောင်းတာကတော့ဖြင့်တဏှာဆန္ဒလို့ဆိုရင်လောဘဒီဘက်ကလုပ်ကြတော့ကုသိုလ်ပဲနော်ဘုံဘဝတွေတောင်းတာကတော့ကဲဒါဖြင့်အဝိဇ္ဇာဒီတနာဒီဒကာဓမ္မတို့ပြီးတဲ့အတိုင်းပါပဲကုသိုလ်လည်းလုပ်တယ်ဘုံဘဝလည်းဆုတောင်းတယ်ဆိုတာဘယ်နှကြောင့်တောင်းပါလိမ့်မလို့လို့မေးတဲ့အခါကျလို့ဩသေချာဘောရမမသိလို့တောင်းတယ်ဘာကြမသိလို့မသိလို့တောင်းတယ်ဆိုတော့မသိတဲ့ကအဝိဇ္ဇာဟုတ်လားကုသိုလ်တွေပြုပြီးတဲ့ကလားနိဗ္ဗာန်ရနိုင်ရဲ့သာနဲ့ဒီသာရီဒီမိတန်ရောခြင်းသက္ကရာဒိဋ္ဌိလေးဆွဲနေတာနဲ့ဥပမာလေးစုလေးပါလေးတောင်းလိုက်မတောင်းလိုက်ဘူးလားအင်းသူတို့လည်းကြံမအောင်ကိုယ်လည်းကြံမအောင်အင်းရောက်ရဘုရားမလည်းဒီသာရီဒီမိနဲ့မခွဲရအောင်မလာလားအဲ့ဒါဘယ်လိုကြောင့်ပါလိမ့်မလို့လို့အရှင်းထုတ်လိုက်တဲ့အခါကျတော့မှအဝိဇ္ဇာပြစ်စရာကြောင့်သင်္ခါရအလုပ်လုပ်ပါတယ်ဘယ်လိုပါလိမ့်ရှင်းပြီလားဒါပြန်အဝိဇ္ဇာဆိုတာမသိတာသင်္ခါရကပြုတ်လို့တာအဝိဇ္ဇာကသင်္ခါရကပြုစံရင်ကျေနပ်ပလားဩဒါဖြင့်အဝိဇ္ဇာကဘာမသိတာတော့သင်္ခါရဘာသင်္ခါရကဘာလို့မသိလို့သင်္ခါရလုံးဖြစ်ပါလိမ့်မလို့ဆိုတော့အဝိဇ္ဇာဆိုတာဒုက္ခေအညာဏဒုက္ခသမုဒိအညာဏဆိုတဲ့သစ္စာလေးပါမသိလို့လုံးဖြစ်တာသဘောကျလားကုသိုလ်ကိုလုပ်လို့ရှိရင်နိဗ္ဗာန်ရောက်တဲ့ကုသိုလ်ကြီးပဲဒကာဓမ္မတို့လုပ်တတ်လို့ရှိရင်နော်သို့တော့ခင်ဗျားတို့ကနိဗ္ဗာန်မရောက်ခြင်းတဲ့ပုဂ္ဂိုလ်ကတဲ့ဒီသားဒီသမီးနဲ့မှအတူတူဆိုတဲ့ဥစ္စာစီသွားနိုင်ကိုမြင်သေးရလားမယုံရင်လို့ရှိရင်နောက်ကသင်္ဍနဲ့လိုက်ပြစ်ကလေးနှစ်ယောက်သာဆွဲပြစ်ဒီဥစ္စာမှန်စီရဲ့ကလေးနှစ်ယောက်သာလည်းဆွဲပြစ်ပြင်းမယ်ဆိုရင်ဒီလူကလွတ်လွတ်ကျွတ်ကျွတ်ပြေးနိုင်မှာဘာလို့တော့ကလေးနှစ်ယောက်လည်းတွဲနေရတယ်တပည့်ကြလွတ်လွတ်ကျွတ်ကျွတ်ပြေးနိုင်မှာဘာဖြစ်လို့မပြေးဘူးဒီမှာလည်းဒုနိဗ္ဗာန်ဒီသားဒီမိဒီမြည်ဒီမြစ်ပါမှဆိုရင်ခဲရင်ပြီခဲရင်ပြီဘူးလားဆိုတော့ခင်ဗျားတို့ကဒါလေးမှမထဲလိုက်ရလို့ရှင်လားအမင်းတို့ကိုကြည်ပုံတော့ရပုံမရဘူးရင်းပြီဗလားအတော်ဆိုးတယ်ဆိုတော့ပေါ်ကြခိုင်းတာနဲ့ဝိမသိတာကြောင့်သင်္ခါရအလုံးမလုပ်ပြန်ဘူးလားအဲဒါခင်ဗျားတို့စိတ်တွေအစပါပဲဟောသင်္ခါရပြည့်စရာဝိညာဏဆိုတော့ဟောတာလူဝိညာဉ်လည်းဖြစ်နေတယ်နတ်ဝိညာဉ်ရောလူခန္ဓာရောနတ်ခန္ဓာမြမခန္ဓာအဲနိဗ္ဗာန်တော့မပါဘူးပါသေးရဲ့ဘယ်နဲ့ကြောင့်မပါပါလိမ့်မလို့ဆိုလို့ရှိရင်တရားဓမ္မတို့တဲ့မသိလို့လောက်ထားတော့မသိကြလို့ပေါ်လာတဲ့ခန္ဓာဒီခန္ဓာဘာသစ္စာဒီဒုက္ခကိစ္စကိုဒီသင်္ခါရနှစ်ခုကမလောက်ဘူးလားဒီသင်္ခါရနှစ်ခုကလောက်ရှင်တော့လောက်ရတာမသိရလို့ကောင်းဆောင်နေလို့လားအော်မသိတဲ့လူကကောင်းဆောင်တော့လုပ်ရင်လုံမိလို့ရလုတော့ကိုသိမိဖြစ်ရဖြစ်သဘောကျရှင်းမိဖြစ်ရပါသစ္စာပေါ်ကလားနိဗ္ဗာန်သွားနိုင်တယ်လို့လုံလိုက်လို့ရှင်ဒီကုသိုလ်တွေကနိဗ္ဗာန်သွားနိုင်တာပဲသူဒီကားလို့ရှင်ဥပနိဒေပြေပြောအာကြီးတော်အကြောင်းလည်းရှိတာပဲခင်ဗျားတို့ကဒီသားဒီမိဒီမြည်ဒီမြင့်နဲ့ဒီဘုံတွေကြိုက်နေတဲ့ဒုက္ခသစ္စာဒုက္ခသစ္စာမှမသိဘူးဒီခန္ဓာကြီးပေါ်လားမပေါ်လားဘူးလားကတိကနာပေါ်လာတော့ဓာတိဘဝပြစ္ဆုတ်ဘဝဘဝလို့ဆိုကြပါလားယခုဘဝအစဒီခန္ဓာကဟုတ်ပလားယခုဘဝအစကောင်းကောင်းပြီဒါဖြင့်တိကေနှစ်ကေအတိတ်ဘဝထားရတာပေါ့သဘောကျလားတိကေနှစ်ကေအတိတ်ဘဝထားရတာပေါ့ဒါဖြင့်ဒီထဲသွားလိုက်ပါတော့ဒကာရမတို့ဝိညာဉ်နာယသလနာဖသဝေဒနာတွေသုံးကံတိုင်းမသွားပြီအဲဝိညာဉ်နာယသလနာဖသဝေဒနာဟုတ်ကြပြီနော်။ကောင်းပြီဒီ၅ခုဝင်လာပြီ။ဒီဘက်ကတဏှာဥပါဒံကံ၃ခုကတော့ဒကာဓမ္မတွေမလာပြီ။တဏှာဥပါဒံကံ၃ခုလာရမှာနော်။ဒါကအရင်နားလည်ပြီးသားဖြစ်လို့ဥက္ကမောင်ဖတ်ကြည
ြင်းချင်းပဲပြောသွားတယ်။ဒါဆိုသဗ္ဗရာဥစေရခွာခြင်းတော့ဒကာဓမ္မတို့ဒီမှာကြည့်လိုက်ကြပေါ့။ဝိညာဉ်မဟုတ်လားဗျာ။ဝိညာဉ်ဖြစ်နေတော့ပုဂ္ဂိုလ်သတ္တဝါပါပါရဲ့လား။မပါတော့ဩဝိညာဉ်စိတ်ပဲသူနဲ့တသဇာတဖြစ်တဲ့ရုပ်ပဲမဆွနိုင်ဘူးလား။ပုဂ္ဂိုလ်သတ္တဝါပါသေးလား။ဒါကတက္ကရာရိတိဖြုတ်လိုက်တယ်။ရှင်းမလား။ပုဂ္ဂိုလ်သတ္တဝါမပါဘူးလို့သိတဲ့ကိုကသင်္ခါရကလုတ်လိုက်ကြတယ်ကပုဂ္ဂိုလ်သတ္တဝါလုတ်တာလားတဲ့ခန္ဓာလုတ်တာခန္ဓာဆိုတော့နာယုတ်ပေါ့ဗျာရှင်းပြီနော်အဲ့တော့တခါစဉ်းစားလိုက်တဲ့ခါကျတော့ဩဘုဒ္ဓဖန်ဆင်းတာတုံးမဒူဖန်ဆင်းတာမှမဟုတ်ဘူးဒီခန္ဓာပေါ်လာတာသဘောကျသင်္ခါရပြည့်စရာကြောင့်ဝိညာဏပေါ်တာပဲဆိုတာသဘောကျကြသာစူးစူးဆိုင်ဆိုင်လည်းမှတ်ပါစူးစူးဆိုင်ဆိုင်လည်းနာပါဒီဥစ္စာသတ္တရာဥစ္စေတာဖြုတ်ရမယ်ဆိုတော့မတ္တဖို့ဓာတာဖြုတ်ရတော့မယ်ဆိုတော့ဥက္ကမောင်တမင်းညာပြောလို့မရဘူးနော်တမင်းညာပြောလို့ကိုမရွှေရပါမလားခိုင်းတာဖြင့်ဒီဝိညာဉ်ဖြစ်လာတာလေသင်္ခါရကြောင့်ဘာဖြစ်တယ်အဲဒါကဝိညာဉ်ချုပ်သွားတဲ့အခါကျလို့ရှိရင်နာယုံမလာဘူးဒါပြန်ဝိညာဉ်လေးကဖြစ်လဲမဖြစ်ဘူးလားသင်္ခါရကြောင့်ဖြစ်ကောင်းဖြစ်ဘူးလားနောက်သူဒီကားလို့ဆိုရင်နာယုတ်ကျေးဇူးပြုရမှာဆိုတော့ तू မချုပ်ပြီဘူးလားချုပ်တယ်လို့ထားလိုက်ပါအောင်တော့ထားလိုက်ပါအောင်တော့အဲ့တော့ तू ဟာဖြစ်လဲဖြစ်တယ်ချုပ်လဲချုပ်တယ်တရားဆိုရင်ဘယ်နဲ့ကြောင်ဒါဖြင့် तू ဟာခိုင်နေမြဲတဲ့တရားလားခိုင်နေမြဲတဲ့တရားမဟုတ်ဘူးဆိုတော့လေခင်ဗျားတို့ညာနဲ့မှမသိသေးဘူးလားဒီကနေ့ညာနဲ့နားထောင်တာပေါ့ဒီကညာနဲ့နားထောင်တော့ခိုင်မြဲတဲ့တရားလည်းမဟုတ်ဘူးဆိုတဲ့ရဝိညာဉ်ဖြစ်ပင်ဖြစ်သွားတာပဲဖြစ်တဲ့တရားလည်းဟုတ်ပါရဲ့လားချုပ်တဲ့တရားကဝိညာဉ်ဆိုတော့ဘုဒ္ဓဝိညာဉ်လားဒီတိုင်းပရိသေဝိညာဉ်လားဒီတိုင်းဖြစ်လဲဖြစ်တယ်ချုပ်လဲချုပ်တယ်လို့မသိဘူးလားဩဒါဖြင့်ဖြစ်လဲဖြစ်တယ်လို့ဆိုသဖြင့်တရားဓမ္မတို့ဖြစ်လဲဖြစ်တယ်ဆိုတာသိသဖြင့်စောစောစီစီမှတ်ထားစံပါတဲ့ဥစ္စေရာဒိဋ္ဌိစံတော်ပြီဖြစ်ပြီပြက်ကောမပြက်ဘူးလားပြပြပြသွားတယ်ဆိုတော့ကခိုင်မြဲတဲ့သဘောသတ္တရာသဘောရှိသေးရဲ့ဒါဖြင့်တူတူလေးမှတ်တိုင်းဆံအဖြစ်မြင်ရင်အုတ်စေရရှင်သည်သဘောကြအပြက်မြင်ရင်အဖြစ်မြင်ရင်အပြက်မြင်ရင်ပြန်ပြောပြန်ပြောဒါအရေးကြီးတယ်အဖြစ်မြင်ရင်အပြက်မြင်ရင်အဲ့ဒါဘာယုတ်ပါဠိတော်ကြီးများမှလည်းဒီတိုင်းပဲလာတယ်ဆိုတော့မှတ်ထားလိုက်တော့ဩဒါဖြင့်ဝိညာဉ်ပြီးတော့နာယုတ်ကလေးနာယုတ်ကလေးဖြစ်မှုကိုမြင်ပြန်တော့လေဓမ္မတို့ဘယ်နဲ့ဆုံးမလဲပြတ်မှုမြင်လိုက်ပြန်အဲဖြစ်မှုမြင်လိုက်တဲ့အခါကျတော့ကိုတဲ့ပြတ်သွားတာမဟုတ်ဘူးတဲ့ဒီကအကြောင်းကြောင့်သူဖြစ်ပေါ်လာတော့ဖြစ်မှုကိုမမြင်ရဘူးလားအကြောင်းဖြစ်လို့အကျိုးမဖြစ်ဘူးလားအဲ့ဒီဖြစ်မှုမြင်တဲ့ကအဲအကြောင်းရှိတဲ့ကာလပတ်လုံးအကျိုးဖြစ်နေမှာပဲလို့မသိဘူးလားဒီလိုသိတော့ဗေဒိဋ္ဌိဆံသွားအဲအုတ်ဆေရစံရပြင်ပြီးတာပဲဆိုတော့ဟုတ်ကလားအုတ်ဆေရစံမကိုကျင်납လားကောင်းပြီဒါဖြင့်ဒီအကြောင်းလေးဟာဒကာဓမ္မတို့သိတဲ့အချိန်မှာပြီးတော့ချုပ်မသွားဘူးလားခိုင်မြဲလားမမြဲတာမြင်ဖြင့်ဘာရှင်သွားခိုင်မြဲတဲ့ခြင်းနဲ့သတ္တရမရှင်ဘူးလားဒါကြောင့်ဒကာဓမ္မတို့သေးသေးချာချာဒီတလုံးကိုဖတ်ထားစမ်းပါအဖြစ်မြင်ရင်အပြည့်မြင်ရင်သတ္တရဒိဋ္ဌိရှင်တယ်ဆိုတော့ကိုင်းရှင်းပါတော့မဒကာဓမ္မတို့ရှင်းနာဖသပစ္စယဝေနာလေးနှလုံးကိုပဲရှင်းပြလိုက်ရင်ဒကာဓမ္မတို့သိလောက်ပါတယ်နော်ဖသပစ္စယဝေဒနာသိပြီနော်ဖသပစ္စယဒါခင်ဗျားတို့သဏ္ဍာန်ကျွတ်တော့ခင်ဗျားတို့အာတွေ့တယ်နင်ကိုင်းလိုက်တယ်ဆိုတာကဖသနူးညံ့လိုက်တာကောင်းလိုက်တာဆိုတာကဝေဒနာတော့သူเจ้าနဲ့သူကျွတ်တော့မလာပဲဘူးလားဒါဖြင့်ဖသပစ္စယဒါဖြင့်ဖသနိယောရာဒါဖြင့်ဘာသာဖြစ်ရင်ဒကာဓမ္မတို့စဉ်းစားကြည့်ဝေဒနာဖြစ်ရမှာဘာသာပြစ်เสียဒီလိုသိသွားတော့ဘာသာဖြစ်လို့ဝေဒနာဖြစ်တာပဲလို့သိတဲ့ဖြင့်ဗေဒိဋ္ဌိရှင်သွားသဘောကျပြီနော်ဒါကြောင့်ဘာသာချုပ်လို့ဝေဒနာရောဗာဒိဋ္ဌိရှင်သွားခိုင်မြဲတာရှိသေးရလားဒါလေးနှလုံးကိုဖြင့်ဒကာဓမ္မတို့မိုက်ဆိုင်ဖို့ဆိုင်ဟောရမယ်တရားလေးဖြစ်နေတဲ့အတွက်ခမည်းတော်အတွက်မုံရင်မုံပေတော့ဒါတော့သိအောင်ဟောလိုက်ဒါမှမသိရင်ကိုမရှိဟောဝိပဿနာရှုလို့လေအလကားသဘောကျဒါလေးမှမသိရင်ဖြင့်ရ
ှင်းဒုက္ခလဥပဒနာသာဖြစ်တယ်ဝါအားနေတဲ့ဥပဒနာသာဖြစ်တယ်မောင်ခိုင်းလိုက်အာကြီးတဲ့ဥပဒနာအာကြီးတဲ့ဥပဒနာဆိုတော့မဉ္ဉံဘုံဉံကျေးဇူးပြုမဲ့ဥပဒနာကိုဖြစ်နိုင်မှုလို့တရားဆရာသေးချာဖွင့်နေတဲ့အတွက်တရားဓမ္မတို့ဖတ်တာတော့ပြည့်စရာဩဖတ်တာဖြစ်လို့ပါတယ်ဟောဒီလိုသိသွားတော့ဝေဒနာလေးပေါ်တိုင်းပေါ်တိုင်းတရားဓမ္မတွေကဩဒီဝေဒနာလေးကအလိုလိုဖြစ်တာမဟုတ်ပါဘူးတွေ့ထီလို့ဖြစ်တာပါပဲမဆုံးနိုင်ဘူးလားမတွေ့ထီပဲနဲ့မိနာကိုလက်ခရင်းနဲ့တွားပြီးမထီပဲနဲ့တော့ဥရေဆိုတဲ့ဩမခံနိုင်အောင်ဒုက္ခဝေဒနာတော့ပေါ်နိုင်မှာမိနဲ့ထီတာကဖတ်တာသဘောကျဒီလက်ထံပေါ်တာကမခံနိုင်အောင်ဖြစ်လာတာကမထီပဲနဲ့ဝေဒနာပေါ်ပါထီမှဝေဒနာပေါ်တယ်ဆိုတာသဘောကျဒါဖြင့်ဒီမိချုပ်သွားတဲ့ခါကျတော့ဝေဒနာထိတဲ့ဖတ်တာချုပ်သွားတော့ဝေဒနာရောတခါတည်းလက်နောက်ဆုပ်လိုက်တဲ့ခါကျတော့မိနဲ့မထိဘူးဖတ်တာကရှိသေးရောလိနာကြမှာကအထူးပူနေသေးတယ်လားညာအေးကြံသွားတယ်အဲ့ဒါဖြင့်ဖတ်တာချုပ်လို့ဝေဒနာပဲဖြစ်တယ်ဒါဖြင့်ဖတ်တာဖြစ်ဝေဒနာဖြစ်တယ်ဆိုတာသိတဲ့ဖြင့်တရားဓမ္မတို့ဗေဒိဋ္ဌိရှင်တို့ရှင်းပြီလားဖတ်တာချုပ်ရင်ဝေဒနာချုပ်တယ်အထီးချုပ်သွားလို့ရှင်အနာချုပ်တာပဲရှင်းမလားဘာသာချုပ်ရင်အဲ့ဒီလိုသိတဲ့ခါကျတော့ဗေဒိဋ္ဌိရှင်အဲချုပ်တာမြင်တော့သစ္စာတွေဥစ္စေတာချုပ်တာမြင်တဲ့ကဒကာဓမ္မတို့ခိုင်မြဲတာရှိသေးရဲ့လားသစ္စာတွေမရှင်းဘူးလားဖြစ်တာအကြောင်းဖြစ်လို့အကျိုးဖြစ်တယ်သိသဖြင့်ဗာဒိဋ္ဌိရှင်သွားတယ်ဩမပြပါလားဆိုတာပေါ်လားပြသေးရဲ့လားသေချာရှင်းကြဒဂရမတို့ပေါ်ကလားဒါဖြင့်ဝေဒနာဖြစ်เสียတဏှာလေးတစ်လုံးကိုခင်ဗျားတို့ရှင်းမရှင်းကြည့်အောင်ဝေဒနာဖြစ်လို့ဘာဖြစ်တယ်ဝေဒနာဖြစ်လို့စားလို့ကောင်းလို့ဝေခြင်းတယ်ဒဂရမတို့စားလို့ကောင်းတာကဝေဒနာဝေခြင်းတာကစားလို့ကောင်းတာကငင်းဝေခြင်းတာကစားလို့ကောင်းလို့မဝေခြင်းတဲ့ပုဂ္ဂိုလ်အတော်ရှားပါလိမ့်မယ်မရှိလို့အောင့်အင်းနေတာသာရှိတယ်ရှိရဥက္ကမောင်ရဲ့ဇာတ်လုကောင်းတာကြတော့ဒါဖြင့်ဇာတ်လုကောင်းတာကဝေဒနာကအချိန်များဆိုင်သေးလားသမင်ဘွယ်လက်ဆုံးကြလို့ရှင်နေပြန်ဒီရင်ချဲဦးဟေးလို့ပြောကြတဲ့ကောကဒီတရားဝဲဦးဟေးလို့ပြောကြတဲ့ကောဟာသဖြစ်เสียဝေဒနာဝေဒနာဖြစ်เสียဒါဖြင့်ကောင်းတဲ့ဝေဒနာလာလို့ရှင်နောက်ကပါလိုက်လားကဲသာရကဒကာဓမ္မတွေလျာပေါ်မှာဖြစ်ရှိကိုဘုံမှာဖြစ်ရှိမကောင်းလိုက်တာဆိုတော့ဒုက္ခတောက်ကားဝင်ခြင်းမလာခြင်းဒါဒီဒုက္ခဝင်ခြင်းကောမလာဘူးလားအဲ့ဒီကြတာမဝင်နဲ့တော့ကွာမလာဘူးလားဒါတော့မကောင်းတော့ပါလေမဝင်နဲ့တော့ကွာဆိုတော့ဖတ်တာဖြစ်เสียပါတော့မဝင်နဲ့တော့ကွာပေါ့ရင်းမိဘလားဖတ်တာဖြစ်เสียမဝင်နဲ့တော့ကွာဆိုတော့ကဒီဒေါသတွေဖြစ်လာဒေါသကဝေနာပေါ်လာရမလားဘာဝေဒနာပေါ်ပါလေခန္ဓာဘောဓပြည့်စရာဝေဒနာပဲခင်ဗျားတို့ကကောင်းတာလေးတစ်ခုသာဥက္ကမောင်တို့ကပြုံးနေတာမကောင်းတာကြတော့မင်းကိုကမဟာမဘူးဆိုတာမလားဘူးလားဒါကြီးမှဝေချက်ရတော့ကောငါအမှားရဲ့ကွာလို့မလားဘူးလားအဲ့တော့ဘောဓပြည့်စရာဘာဝေဒနာပါလေဘောဓနာကဝေဒနာမလားဘူးလားသဘောကျအာကျန်းတဲ့ကြီးကိုဥက္ကမောင်ကဂိုင်ကြည့်တယ်ဥက္ကမောင်ဘိုးဆိုပြီးဒီကလာဝယ်ခဲ့တယ်မနေ့ကဆိုချက်ပါစို့ရှင်းပြီလားဒါဖြင့်ဒီလိုဝယ်တဲ့ခါကျလို့ရှင်းတယ်ဥက္ကမောင်စမ်းကြည့်လိုက်တော့မတွေ့ဘူးလားခက်ကြမ်းညာမတွေ့ဘူးဝယ်ခဲ့ဥခိုင်မလားမင်းမို့ဝယ်လို့ဆိုမလားမင်းမို့ဝယ်မဆိုတော့သူ့ပေါ်အလိုကျတယ်လားအလိုမကျဘူးဒါရင်ဖသပြည့်စရာဒေါမနသဝေဒနာဆိုတော့ပေါ်တာကြီးရင်မိဗလားဒါဖြင့်ဘာသာဖြစ်လို့ဖြစ်တယ်လို့ဒီလိုသိရင်ဗေဒိဋ္ဌိရှင်လို့ဘာသာချုပ်သွားတော့ဘာသာချုပ်သွားတော့ဂိုင်လက်ထဲဂိုင်ငါလေးလည်းဥက္ကမောင်ကမဂိုင်တော့ပါဘူးကြမ်းမန်းထောင်မန်းလည်းမသိတော့ပါဘူးဆိုတော့စိတ်ကပြေမတော်ဘူးလားပြေသွားတာထောက်လိုက်လို့ရှင်ဘာသာချုပ်လို့ဘာချုပ်သွားလဲအဝေဒနာချုပ်သွားတော့နောက်တမမားစီနေတော့ကွာလေချိုသွေးသွားပြီအဲ့ဒီကြတော့မသွေးသေးဘူးလားအဲ့ဒါဝေဒနာချုပ်တဲ့အသာမဆက်လာဘူးလားနောက်ဒီလိုမမားစီနေဟိသဘောပါဒါဖြင့်ဒကာဓမ္မတို့ဘာသာဖြစ်ဝေဒနာဖြစ်တယ်လို့သိရင်ဗေဒိဋ္ဌိရှင်ဆုံးဟုတ်တာပဲအကြောင်းကျပြတ်ခဲ့လားပြတ်ခဲ့လား
ဟာတာပြည့်စရာဝေဒနာဆိုအကြောင်းကျိုးဆက်နေတာကိုသိလိုက်တဲ့ဖြင့်ဥစ္စေရာဒိဋ္ဌိမရှင်းသေးဘူးလားဥစ္စေရာဒိဋ္ဌိဆိုတာအကြောင်းပြရင်ဒါကလည်းအကြောင်းကျိုးဘာမှမရှိပြတ်တာကြီးပဲလို့ယူတာကဗာဒိဋ္ဌိတော့အခုတော့ဖာတာဖြစ်ရင်ဝေဒနာကဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာသူဝေဒနာသုံးမျိုးလာမယ်ဆိုတာသိကြပါလားအဲဖာတာပြည့်စရာဖာတာမရှိလို့ရှိရင်ဝေဒနာရှိပါဒါရင်ဖာတာဖြစ်လို့ဝေဒနာဖြစ်တာပဲလို့ခန္ဓာကိုယ်ထဲမှာသိတိုင်းသိတိုင်းဗေဒိဋ္ဌိရှင်တော်ဒါသိအောင်ဟောတာတော့ရှုတော့ဖြစ်တဲ့ရှုမှာပဲအော်ဒီတရားတွေကဘယ်နဲ့ကြောင့်ဖြစ်ပါလိမ့်မလို့ဆိုတဲ့ဘယ်နဲ့ကြောင့်ဆိုတဲ့စကားကိုပယ်ချနေတာဘယ်နဲ့ကြောင့်မှမဟုတ်ဘူးဖာတာဖြစ်လို့ဝေဒနာဖြစ်ရှင်းလားဖာတာချုပ်ရင်ဝေဒနာချုပ်တယ်ဆိုတော့ဗေဒိဋ္ဌိရှင်သွားတာဒါဖြင့်ခမည်းတော်ကိုရှုခိုင်းတဲ့ဖြစ်ပြစ်ဆိုတာနှခုဒိဋ္ဌိကိုအစင်ခိုင်းတာအပြည့်နဲ့မြန်မြန်ကြီးအပြည့်လည်းဗေဒိဋ္ဌိအစင်ခိုင်းတာသက္ကရဏဥစေရအစင်ခိုင်းတာအစင်ခိုင်းတာပါပဲဒါဖြင့်ခမည်းတော်မှာဖြစ်ပြမှတပါဒိဋ္ဌိခွာနီးနေပြီးရှိသေးရဲ့အပြည့်မြင်ဗေဒိဋ္ဌိရှင်တို့အပြည့်မြင်ပေါ်ပါလားဒါဖြင့်ခန္ဓာကိုယ်ထဲမှာဘာသာရင်ရှိပါလိမ့်အပြည့်နဲ့ပြည့်တိုင်းရှိတယ်ဆိုတာခမည်းတော်ပြီးပြီးဒီကလာခန္ဓာကိုယ်ထဲမှာဘာမှမရှိဘူးဖြစ်ပြီးပြတ်တတ်တဲ့ဓမ္မတွေသာအကုန်ရှိတယ်လို့သိတယ်ကိုကအဲဒီကဓမ္မတွေဖြစ်မြင်တုန်းကလည်းသတ္တရဥစ္စေရရှင်ခဲ့ပါတယ်အပြည့်မြင်တော့ခိုင်နေမြဲတဲ့ခြင်းနဲ့သတ္တရကိုဒါဖြင့်ဖြစ်ပြည့်မြင်တဲ့ပုဂ္ဂိုလ်များသည့်ဒီကဓမ္မတို့အကြောင်းနဲ့တကွာသိသိပြီးသိတဲ့အတွက်သတ္တရဥစ္စေရမရှင်းသေးဘူးလားဒါဖြင့်ရှင်းပြီးမှရှုရင်အာကြီးတဲ့ဥပဒနာဖြစ်မယ်ဒီလိုမစင်မနဲ့ရှုခဲ့တော့အာနေတဲ့ဥပဒနာဖြစ်လို့ရှိရင်ကုသိုလ်ရရင်ပဲမညံခွန်ညာမရနိုင်ဘူး။ပေါ်ကြလား။ဒါရင်ဒါဖြင့်ဓမ္မရဇာနာမှာဖြစ်ပျက်ကိုဖြင့်ဘယ်တရားလေးလာလာအကြောင်းဖြစ်လို့အကျိုးဖြစ်တယ်မှတ်မိကြ။အကြောင်းချုပ်လို့အကြောင်းဖြစ်လို့အကြောင်းဖြစ်လို့အကျိုးဖြစ်တယ်လို့သိရင်ဘယ်ရည်ရည်ရှင်တော့အကြောင်းချုပ်လို့အကျိုးချုပ်တယ်လို့စင်သိရင်အဲခင်ဗျားတို့ကလည်းရှူတိုင်းရှူတိုင်းဩဖြစ်တာပဲပြက်တာပဲဩဖြစ်ပြီပြက်ပြီမှာပဲသူ့အကြောင်းဖြစ်တော့သူဖြစ်ပြီမှာပဲသူ့အကြောင်းချုပ်တော့သူချုပ်ပြီမှာပဲလို့ဆိုတော့ခင်ဗျားတို့သံတရားနဲ့ရှုနေတာလားရဲတင်းတင်းရှုတာရဲတင်းတင်းရှုရင်ဒိဋ္ဌိနှစ်ခုစင်ပြီလို့မှတ်လိုက်ရဲတင်းတင်းရှုရင်ဒိဋ္ဌိနှစ်ခုစင်ပြီဆိုတာသိကြပါလားအဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေဒီဖြင့်ဖြစ်တယ်လို့ဖြစ်တယ်ပြက်တယ်လို့ပြက်တယ်ဘလို့ဒီလိုပိုင်ပိုင်နိုင်နိုင်သိလို့ရှိရင်ဥက္ကမမပူနဲ့တော့ဘလောဥပဒနာဖြစ်ပြီဘလောဥပဒနာဆိုတာအမှန်အားကောင်းတဲ့ဥပဒနာလို့မှတ်လိုက်ရှင်းမဲ့ညာဘုံညာကိုမရရအောင်ကျေစုပြုမဲ့ဥပဒနာလို့မှတ်လိုက်ရှင်းပါရှင်းမလားဒါပြန်သက္ကရာဥစေရဒီပရိစ္ဆေသမုပ္ပါအကြောင်းကျိုးမဆက်တတ်လို့ရှိရင်ဖြင့်တရားဓမ္မတို့အကြောင်းကျိုးဖြစ်ပုံနဲ့ပြက်ပုံကိုနားမလဲဖြစ်ပုံချုပ်ပုံနားမလဲရင်သက္ကရာဥစေရရှင်းမလားရှင်းပြီနော်ပရိစ္ဆာသမုပ္ပါဒ်အကြောင်းဖြစ်ပုံအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကျိုးအကြောင်းချုပ်လို့အကျိုးချုပ်တယ်လို့သိလို့ရှိရင်ဖြင့်ဒိဋ္ဌိနှစ်ပါးစလုံးမရှင်းသေးဘူးလားအဲ့ဒါပရိစ္ဆာသမုပ္ပါဒ်ဆိုတာတခြားလားခမည်းတော်ခန္ဓာကိုယ်ရဲ့ဖြစ်တဲ့တရားဆိုတာလားအဲခန္ဓာကိုယ်ရဲ့ဖြစ်တဲ့တရားမှာဝေဒနာဖြစ်เสียတဏှာလေးတဏှာလေးကဘယ်ကလာပါလိမ့်ဝေဒနာဖြစ်လို့ဝေဒနာချုပ်လို့ဒီလိုသိထားမှာ။ဩတဏှာလေးကဒုက္ခနာပေါ်လိုက်ချုပ်လိုက်ပေါ်လိုက်ချုပ်လိုက်ဩပေါ်လိုက်ချုပ်လိုက်ဖြစ်ပင်မှာပဲ။ဝေဒနာဖြစ်တော့လဲသူကဖြစ်တကူ။ဝေဒနာချုပ်တော့လဲ။သူကချုပ်တယ်ဆိုတော့ဘယ်ဖြစ်ချုပ်မဆိုအကြောင်းကျိုးနဲ့ကွာမသိဘူးလား။သူကဲလို့သိတော့ဒိဋ္ဌိပဲနှစ်ပါးဆင်ပါလိမ့်။သတ္တရာလည်းဆင်နေ။ဥစ္စေရကောဆင်ပြီးမှဖြစ်ပြအားထုတ်လို့ရှိရင်မညံဖုံညာမရမရှိဘူးတဲ့။သဘောကျပါလား။ကောင်းပြီဒါဖြင့်ဓမ္မတို့ဝိတုထုတ်တော့မယ်တဲ့ဝိတုထုတ်တော့မယ်လို့ဘုရားရှိတော်မှတ်ရမယ်နော်ခန္ဓာဝကတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်မှာဝိတာလီတောရိပြည်မှာရှင်စန္ဒရှိပါတယ်တဲ့ဘုရားလည်းပြိနိဗ္ဗာန်စံသားတော်ရှင်စန္ဒကြံပြီးတဲ့ကာလနေတော့တောရိပြည်မှာပဲသူသရင်သုံးနေတယ်အဲ့ဒီမှာသံဃာရိယသူ့ကိုသဘိမောက်ပြီးတဲ့ကာလတန်ခါရရဲ့သူ့ကိုမပြောကြစရာမချိုးကြစရာဆိုပြီးဒီကာလဘုရားကသူ့ဓမ္မပေးထားတဲ့အတွက်သူကရမ်းနေလိုက်ပြီးဒီကာလဥက္ကမောင်အရှင်ဘုရားတို့တပည့်တော်ကိုဆုံးမပါအောင်ကမြစ်ပါအောင်တရားပေးကြပါအောင်သူလိုက်ပြီးဒီကာလသ
ူကြောင့်ပိတ်ပြီးကြလားသံဃာကြီးတွေစီသွားပြီးတောင်းပန်နေကြတယ်နော်တပည့်တော်ကိုကမြစ်ပါအောင်ဆုံးမပါအောင်တရားပေးကြပါဦးတရားရှိပြရစီဓမ္မတွေရေးမိဘူးသူကြောင့်လေသံကောင်းတဲ့ပိတ်ပြီးကြလားသံဃာကြီးတွေရှိတဲ့စီသွားတပည့်တော်ကမြစ်ပါအောင်ဆုံးမပါအောင်တရားပေးကြပါဦးတရားသိကောင်းသိနိုင်ပါလေဆိုတဲ့ကြောင်းနေနဲ့သူလျှောက်ပြီးကြောင်းတွေလျှောက်ပြီးသွားတဲ့ခါကျတော့ဟိုရန်တွေကဟေးဆန္ဒတရားဟောကြရုပ်အနိစ္စဝေဒနာအနိစ္စသင်္ညာအနိစ္စသင်္ခါရအနိစ္စဝိညာဉ်အနိစ္စသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဓမ္မအနတ္တကွာဒါရှိုံပါပဲဟောတဲ့တရားမမှန်ဘူးတရားတော့ရုပ်တရားပဲနဲ့ဟောတယ်ဝေဒနာတရားပဲနဲ့ဟောပါလေကဲသိညာပါတော့ဝိညာဉ်တရားပဲနဲ့ဟောလိုက်အနိစ္စလို့ပါလေခဲကွာနောက်ဆုံးမင်းဒီကုန်းချုပ်လိုက်မယ်လေဥက္ကမသဗ္ဗေသင်္ခါရအနိစ္စပဲကွာလေသဗ္ဗေဓမ္မအနတ္တပဲကွာဒီလိုဟောလိုက်ဦးသူကလည်းဘဝင်ကခမ်းမြင်မြင်ရဲ့ဥက္ကမောင်ရဒါကတည်းဘဝင်ကမြင်တယ်နော်ဒီတရားမျိုးအထုံနေတာကြာပြီတူအမလေးကြောက်ရရေးပါလားဒကာတော်မလေးဒီတရားမျိုးအထုံနေတာကြာပါပြီတဲ့ဒီနေသာဒုက္ခအနတ္တတွေအာထုံနေတာသူကြားပါပြီတဲ့ဘုရားဓမ္မတော့သူကလည်းတောင်းနေတယ်ဟောတဲ့တရားကြားတယ်ဒါအာထုံနေတာကြားပါပြီတဲ့ကောင်းသေးရဲ့လားဒီတရားသူအာထုံနေတာကြားပါပြီတဲ့အနိစ္စရေအနတ္တရေဒီကိုယ်တော်တွေဟောတဲ့တရားမျိုးတော့သူအာထုံနေတာကြားပါပြီတဲ့ကြားပင်ကြားညာတော့လဲတဲ့သဗ္ဗသင်္ခါရသမထောအလုံးစုံသင်္ခါရတရားချုပ်ငြိမ့်တဲ့ဥပရိတွေခန္ဓာ၅ပါးပျောက်သွားတဲ့တဏှာချုပ်တဲ့နိဗ္ဗာန်တခါမှမမြင်ဘူးတဲ့ဒီနိစ္စဒုက္ခအနတ္တသာရှိပါတယ်တဲ့တခါမှမမြင်ဘူးပါဘူးတဲ့ဒါကြောင့်ဒီတရားမျိုးကိုတော့သူရှိပါတယ်တဲ့ရှိပေမဲ့တဲ့သင်ဒီခဏပြောတဲ့ဒါသင်္ခါရတရားတွေပေါ့ဗျာအဲ့ဒီသင်္ခါရတရားတွေလုံးဝချုပ်သွားတဲ့နိဗ္ဗာန်မတွေ့ဘူးတဲ့ရေးမိကြပါလားသင်္ခါရတရားတွေချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်တဏှာချုပ်တဲ့နိဗ္ဗာန်မတွေ့ဘူးတဲ့သူအနိစ္စဒုက္ခအနတ္တမရှိဘူးလားရှိတယ်ရှိပါဘူးရှိရတဲ့ကံကသူမတွေ့ဘူးတဲ့အဲ့ဒါဒီတရားမျိုးတော့သူဝင်းထဲမှာပေါ်လုံးတော့မတတ်နိုင်ဘူးနိဗ္ဗာန်မှာမမြင်တဲ့တရားသူကဒီလိုကိုလာတာဘုရားမောင်ရိပ်မိဗလားဒကာဓမ္မတွေကသဘောကျဒါဖြင့်သူအနိစ္စဒုက္ခအနတ္တမလုံးလို့လားလုံးရဲ့နဲ့နိဗ္ဗာန်မမြင်တာလားဒါကြောင့်သူဘဝမြင်နေတယ်အရှင်ဘုရားတို့တရားဟောကြပါဦးတပိဒါဆုံးမကြပါအောင်ဆိုတော့ဟောလိုက်တော့အနိစ္စနဲ့အနတ္တတွေဟောကြတာပဲနော်ဟောတော့သူစိတ်တန်ပဲနဲ့ပြန်အိုဒီတရားတွေလောက်ကြည့်ပါတယ်တဲ့လောက်ကြည့်မယ်သင်္ခါရတရားတွေသဗ္ဗသင်္ခါရသမထေဆိုတဲ့အတိုင်းအလုံးစုံသင်္ခါရတရားချုပ်တာဥရိသင်္ကေဆိုတဲ့အတိုင်းခန္ဓာ၅ပါးချုပ်သွားတဲ့နိဗ္ဗာန်တဏှာချုပ်တဲ့နိဗ္ဗာန်တဏှာသိမ့်တဲ့နိဗ္ဗာန်မြင်ဘူးမမြင်ဘူးတဲ့လောက်နေတာကြာတာရင်းမိပဲလောက်တော့သူမလောက်ဘူးလားလောက်ဒါဖြင့်သူအနိစ္စဒုက္ခအနတ္တလောက်တယ်တရားဓမ္မနိဗ္ဗာန်ရောက်ကြလားမရောက်ပါဘူးအဲမရောက်တော့ကြအောင်တဲ့လူဒီကားလို့ဆိုလို့ရှိရင်တရားတောင်းပြီးဒီကလာပြီးတဲ့ပုဂ္ဂိုလ်နဲ့ယံဖြစ်တယ်ပြီးတဲ့ပုဂ္ဂိုလ်နဲ့ယံဖြစ်ပါဘူးဘာလို့ယံဖြစ်တာတုံးကြနိဗ္ဗာန်မမြင်တာနဲ့သဘောပါကြသူလုံးတယ်တဲ့ဒီကိုယ်တော်ရေဟောတဲ့တိုင်းယုံနေစနာနေစဝေဒနာနေစတွေအကုန်လုံးပါတယ်တဲ့သဗ္ဗေသင်္ခါရနေစလည်းလုံးပါတယ်တဲ့သဗ္ဗေဓမ္မအနတ္တတွေလည်းလုတ်ပါတယ်လုတ်ပင်လုံညာတော့လေတဲ့သင်္ခါရတရားတွေချုပ်ရဥပရိတရားဆိုတဲ့ခန္ဓာ၅ပါးတွေချုပ်ရတဏှာကြီးချုပ်ရနိဗ္ဗာန်မြင်ကိုမမြင်ဘူးသဘောကျအဲ့တော့ဒီတရားမျိုးနဲ့တော့ပြန်သူနိဗ္ဗာန်မမြင်တဲ့အတွက်ဒီကိုယ်တော်တွေဟောတာကိုတော့သူကျေတတ်ကြလားမကျေတတ်ပါဘူးဘာဖြစ်လို့မကျေတတ်တယ်ဆိုတာခင်ဗျားတွေရိပ်မိပါလားဘာဖြစ်လို့မကျေတတ်ပါလဲရှင်ရဟောကိုယ်တော်ဟောတာကလွဲသလားတဲ့သူပဲနေရာမကြတာလားဆိုတော့လေပြန်ကဲခတ်ပါဦးသူကခဏငါပြောခဲ့တဲ့ဒကာဓမ္မတို့သတ္တရာဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိခွာမထားဘူးမခွာဘဲနဲ့ရှုနေလို့မမြင်တာရှင်းမလားဒါသူ့အထူးကလာတာနော်ဘယ်လိုကြောင့်သူနိဗ္ဗာန်မရပါလိမ့်မလို့ဒကာဓမ္မသတ္တရာဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိကဥက္ကမမခွာဘဲနဲ့ရှုနေဒါဖြင့်ကြောင်ကျေလို့အကျိုးဖြစ်တယ်လည်းသူမသိဖြစ်ပြတော့ဖမ်းမြင်နေတာပဲအကြောင်းဆိုလို့အကျိုးချုပ်တာရောမသိတော့ဘယ်နဲ့ကြောင့်ဖြစ်ပါလိမ့်ဘယ်နဲ့ကြောင့်ချုပ်ပါလိမ့်မလို့ဆိုတဲ့သတ္တရာဥစ္စေရတွေကတော့မလာဘူးလားအဲသတ္တရာဥစ္စေရမကွာဘဲနဲ့ဖြစ်တဲ့တည်းရှုနေလို့သူဟာတဲ့ဒကာဓမ္မတို့တစ်ဖြစ်ချတာမှတ်ပါတော့ခန္ဓာစက်သိငြိမ်းရဖြစ်တဲ့နိဗ္ဗာန်မမြင်ဘူးဘုဒ္ဓခန်းနေတယ်ဆိုတော့မပေါ်သေးဘူးလား
ဘယ်သူခန်းနေပါလဲသက္ကရာဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိခန်းနေတယ်ဘုခေမောင်ကဲအလုံလွဲပြီဆိုတော့ဘယ်လောက်များကြောက်เสียကောင်းလဲကြည့်တယ်သူဘုရားတောင်ပြိဋ္ဌိဗံစံပြီဗျဘုရားဘုရားပင်ရင်သူရန်လောက်တာဟုတ်လားအဲ့ဒါကို55နေ55နေရော့ရော့ပဲထားလိုက်ပါအောင်တော့နည်းတဲ့အလုံခွင်လားလို့ဒကာရမတွေမေးရင်နည်းတဲ့လုံရဲ့လားနည်းတဲ့လုံနှစ်လားလို့မေးရင်မင်းပြောကြဖြစ်နေကြောင်းသူကိုယ်တိုင်လည်းခုဖွင့်ပြောပါလေဒီကိုယ်တော်ဟောတဲ့အနိစ္စတွေအနတ္တတွေတော့သူဝင်ထဲမှာလည်းပြည့်နေပါလေနိဗ္ဗာန်မှာမရတဲ့တရားဘယ်ကမှသူရှုကြည့်နိဗ္ဗာန်ကိုမတွေ့ဘူးတဲ့မတွေ့တဲ့အတွက်ဒီတရားနဲ့တော့သူနဲ့ဘယ်လိုဟောဟောအကျိုးပေးမှာမဟုတ်ဘူးဒီလိုကိုယူပြတယ်ရင်းနေပါလားအဘိဓါတော်ဟောတဲ့ပုဂ္ဂိုလ်ညာနာလားသူကအလုံးစင်ရှင်းတော့လွဲနေတာလားဘယ်လိုများရှင်းတော့လွဲနေပါလိမ့်ဒီကဓမ္မတော့ကဲခတ်စမ်းဒိဋ္ဌိအရင်မခွာဘဲနဲ့ဝိပဿနာရှုနေလို့ရင်းပြီဗလားဘယ်လိုပါလဲဒိဋ္ဌိမခွာဘဲနဲ့ဝိပဿနာရှုနေတော့ဟောတဲ့ပုဂ္ဂိုလ်နဲ့ရင်ဖြစ်တယ်ရှင်းမလားအဲ့ဒါဒကာဓမ္မတွေလည်းအင်းကျွတ်တူလည်းရှုနေတာကြာပြီနိဗ္ဗာန်လည်းတခါမှမြင်သေးဘူးဟောတဲ့ပုဂ္ဂိုလ်ညံ့ပြီဒီလိုတော့မလုပ်ကြနိုင်ရနော်အလုတ်ရှင်ကမတည့်လို့ရှိရင်ဘယ်နည်းနဲ့မှမဖြစ်ဘူးသဘောပါကြဒါရင်ဘယ်နဲ့လုပ်ကြရမလဲလုတ်ရှင်တည့်အောင်ဘယ်လိုလုပ်မလဲဒိဋ္ဌိရင်ခွာခြင်းတော့ခန္ဓာပရိစ္ဆေသမုပ္ပါကိုသိအောင်လုပ်အောင်မယ်ခန္ဓာပရိစ္ဆေသမုပ္ပါသိတော့မှအကြောင်းဖြစ်လို့အကြောင်းချုပ်လို့အဲဒီလိုသိပြီးဒီကလာမှဩဖြစ်တယ်ဖြစ်တယ်ဆိုတာဩအကြောင်းဖြစ်တယ်လို့သူဖြစ်ပိုင်မှာပဲအကြောင်းချုပ်တော့တယ်အဲ့ဒါဖြစ်ပြပဲရှိတယ်ဆိုတော့မှန်ရဲ့ဒီအကြောင်းတွေမသိသိဘူးရှင်းကြပါလားမသိသိတော့ဘူးရှင်သာနာဘယ်နဲ့ဖြစ်နေတယ်မရတယ်ပြန်ဟိုကိုယ်တွေနဲ့ဘာဖြစ်တယ်ဉာဏ်တောင်ပြနိုင်သေးတယ်ရင်းပြီလားခင်ဗျားတို့ကမ္မထမ်းပေးတဲ့ဆရာတွေနဲ့ကမ္မထမ်းပေးတဲ့ဘုန်းကြီးတွေနဲ့ရန်တော့မဖြစ်ပါနဲ့သဘောကျလားအပေးညာလို့ပဲမဖြစ်သလားကိုဖြင်းလို့မဖြစ်တာလားဆိုရလဲအကဲခတ်ပါအောင်ဆရာကဖြင်းလို့ဒီအကြောင်းကျိုးပြစ်နှစ်လွဲနေရင်လည်းမရနိုင်ဘူးကိုကိုယ်တိုင်ကဒကာဓမ္မတွေလည်းကိုယ်ခန္ဓာအကြောင်းကိုမသိလို့ပေါ့မရနိုင်ဘူးဆိုတာသဘောကျအဲဒါကြောင့်ဒကာဓမ္မတို့ဝိပဿနာမရှိမီဘာလို့ရမှာလဲဘယ်ဒိဋ္ဌိကွာမှာပါလဲသတ္တရာဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိကွာမှာဆိုတာသဘောကျမခွာဘဲနဲ့ရှုရင်အာနေတဲ့ဝိပဿနာခွာပြီးမှရှုရင်အာကြီးတဲ့ဝိပဿနာဆိုတာအာကြီးတဲ့ဝိပဿနာမှာမဉဏ်ရမယ်အာနေတဲ့ဝိပဿနာဒီကုသိုလ်ရင်ရမယ်လို့မှတ်ပါတရားတော်မဆုံးမှုတရားဓမ္မတို့နိုင်ရရှိသွားပြီတော်ကြောင်းလို့